YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာကိုစီပြန်လာခဲ့ပါကွာကိုစီပြန်လာခဲ့ပါဖြစ်ဖြစ်ရဲ့ဖြစ်ဖြစ်ရဲ့ကိုစီပြန်လာခဲ့ပါဖြစ်ဖြစ်ရဲ့ငါသားလေးမ
ตัวนี้อารมณ์จะมาบ่อยเอาเพียงอะไรบ่มาเยจะมาเอาใจตัวเราอภิเษกไล่บ่าเราทําไมญูแลพามาอภิเษกไม่เจมาอูญูอภิเษกไม่ได้หรอกอภิเษกได้อ่ะเปลี่ยนก้าวมามามาหมดอ่ะจะมาดูได้ด้วยจะมาได้ชูชมอภิเษกอะไรบ่มาเยเอ๊ะอะไรสวยญิงเอากูญิสาบ่งามาตีตาลิเดียวเท่ชื่ออ่ะ ตาลิวจีรีเย็นๆที่ว่าสิโรงงานเอราวัณย้อนนี่เหรอวะลาดาวยังลงเช็ดเช็ดเปลี่ยนขอลูกไม่ยาดีเลยล่ะดีใจจีเดีย ငါသားအမေရန်ကုန်ပြန်ခေါ်မယ်လူကောင်းတယောက်ဖြောက်အမေဆေးကိုပေးမယ်အမေချမ်းသာသမားကြီးကိုငုံငုံသွားပါစေတားရဲ့ငါသားလေးလူကောင်းတယောက်ဘဝကိုပဲပြန်ရောက်လာအောင်အမေကူပါမယ်တားရဲ့အမေနဲ့ပြန်လိုက်ခဲ့ပါတော့တားရဲ့အမေနဲ့ပြန်လိုက်ခဲ့ပါတော့မင်္ဂလာပါရှင်မဟာယူကျူးချန်နယ်မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားတင်များကို ကြည့်ရှင်နေဆိုရင်တော့အခုပဲမဟာယူကျူးချန်နယ်ကိုဆက်ခွိုင်းလို့ထားလိုက်နော်မနက်6နာရီခွဲနေ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလေအောင်ခေါလောင်းပုံလမ်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာယူကျူးချန်နယ်ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင် ตมีเลยพาเกสันยาชิโร่อันนี้กูยกตาเชียงกูเปลี่ยนเขาตัวเราไม่รู้ไรเอาไปเลยตมีเลยยูมารีกูยกผิวผิวสีตัวเราอยู่มารีก็ไล่ออกมาก็ยกตาที่มาไม่ถ้าผมมีชิโร่ ไปแต่มีไงคะก้าวเหวินเนาะพวกผมมาพิวพิวส่องเลยหรอมาพิวพิวส่องเลยหรอมาตายมาแล้วสิเนาะถ้าตายอ่ะตายอ่ะตายอ่ะเดี๋ยวส่องเลยมาเนาะตีเกี่ยวมาตายอ่ะตายอ่ะไปเลยกูนะไปเลยเลิกแค่เนาะมีวายดอ นี่นั่นเมียเอาตามานี่ก้าวเนี่ยมาฮะนี่ก้าวก้าวมาวะแกจะแบบก็มีเกณฑ์อะไรลุงนายเฉยนี่พิมพ์มาบอกเปล่าๆอะไรมาเลยจังหวะกูตาแล้วกูมาวะโอเคป่ะရှင်จม้าตาลีเนี่ยอคู่เฉยนี่อ่ะมุยาบ่มาหุบป่าวရှင် ဟိုဘက်မှာထိုင်နေတာကျမရဲ့ညီမပါပြင်းဦးတွေမှာနေတာပါတာလီကသူ့တော်ရှိရဲ့စီကိုသွားလဲခြင်းနဲ့ဆိုလို့လွတ်လိုက်တာပါလီလေးရဲ့
ไซมิเซนบ่มาเส้นแหน่กวยเตี่ยวเท่ล่ะกวยยอดตาโอเคอันดีเลยเมเมียกุมณีเอาถิ่มอ้าโลอันดีเลซีโอจนเตี่ยวเท่อเล่ล่วยไล่ตาฮะมะมะอีอ่ะง้าซีโอเมนเตี่ยวเท่อเล่อเป็ดล่วยไล่เด้สุดาอ่อแอนดีเกษาตึ่มบ่ตึ่งหาวตึ่มบ่ตึ่งหาวหึงาดูเมยังโกมาบ่พี่ลงง้าซีโอปี้ล่ะเด้อำมันเตียเปียวซั่นฮ้ออันดีเลอ่ะตีล่ะอีล่ะ มิมิแม่ฟงจูเสร็จแล้วน่ะถ้าซะงั้นอันดีเล็กขันมาล่ะแม่นี่บ่เปียวซั้นยังคงมาบาปยัตนาชาลาแก่เลยอันดีเล่อืมจนเราชาได้ปยัตนาป้าบาเลยอืมเอ้ามิมิอ่ะจောက်แล่นพี่แล้วจนเราดีอูม้องทุบไล่ตาอะไม่เลหุบบาพี่ไอ้เมชาลาได้ปยัตนาป้าบาเลอันดีเล่เปียวซ้ํามาแล้วตะเฉ็ดละดีโลเอ้มิมิเชียร์วินทาได้กุมณีอ่ะ MD อูอองดูเลอืมดีแหละอูอองดีแหละตุ๋นญาติมาอปู่ยี้อ่ะเอ้จนเราอติไล่ใจตา ညီမညီမညီမအေးအဲ့တော့အဲ့တော့အေးအဲ့တော့ကျွန်တော်ပြန်မကြိုက်ဘူးအဲ့တော့ MD ဦးအောင်သူကြီးကသူ့ညီမပြန်မကြိုက်ရကောင်းလားဆိုပြီးတော့ကျွန်တော်ပြဿနာရှာအနည်းလည်းဘာဖြစ်လို့မကြိုက်တာတော့ဘယ်လိုလုပ်ပြန်ကြိုက်မလဲအနည်းလေးရသူတို့ကပတ်စံနာရှိတာမဲမဲတဲတဲဝါဝတုတ်တုတ်မျက်လုံးကပြူးပြူးပါဇက်ကပြဲသေးတယ်ပြီးသွားတယ်ထွက်နေအော်အဲ့လိုမျိုးကြီးလားအမလေးငါတူတယ်တူတာပါဘူးအဲ့ဒါ
ပို့လိုက်တာဟေးအဲ့ဒါကောင်းလားကောင်းကျွတ်လောက်တာလေဘာဖြစ်လို့တော့သူတို့อ่ะသူတို့မှပြင်မထားတာအိုးဟမ်ဘာဖြစ်လဲသူတို့ကဆုံးကတ်ဖို့အစီအစဉ်မရှိဘူးလေအဖုံးကြီးတွေလည်းကြွလာအောင်ဟာပြန်ရီကတ်ပြီးတော့လေအရက်ကူကလူဝိုင်းမှာဘေးနားဆိုင်ကနေဟိုဆွဲဒီဆွဲအကုန်လုံးစီစဉ်ပြီးတော့ပုံကြီးကတ်တာအဲ့ဒါကိုမေမေကကျွန်တော်ကိုလစ်တော့တဲ့အန်ဒီလေးရယ်သူလေးလွန်လာမလွန်ပါဘူးကွယ်မင်းမဟုတ်ဘူးဦးအောင်သူတော့မလွန်ဘူးမင်းကလေရာတပဖုံးကြီးဝင်လာရမှာဖုံးကြီးဝင်လာရမှာအမလေးရောင်းမဆိုင်ဒီဒေါသအဲ့လောက်ကိုကြီးပါနဲ့အေးနဲတော့ဘဲသေးတယ်နှုတ်ဝင်ထားလိုက်တော့တော်လေတော်လေမလီရှာလိုက်တာဟုတ်တယ်ဟာဘလို့ဖြစ်လို့ဒီဆိုင်ကိုလိုက်လာကြတာလေဟိုတော်လေးလေဘာများခိုင်းနေရရှိလဲအေးဟုံးသွားမိတာအခေါင်းဆိုင်မှာဘုရသာသူလားနှစ်ယောက်သားလိုက်လာကြတာဟုတ်လားဟုတ်တယ်အပေါ်တယ်အပေါ်တယ်လုံးလိုက်မယ်စားချိန်တောက်ချိန်ကြလို့ရှိရင်အိမ်ရောက်ရောက်လာတာလေမသိတာကြာလို့တော်လေးအဲ့လိုမပြောပါနဲ့တော်လေးခိုင်းကြရှိရင်ကျွန်တော်တို့အောင်တော်ဖင်ပေါ့ပါတော်လေးဟောတော်လေဟွန်းတော်လေးပြောရရန်ကုန်ကတော်လေးတူစာတူလားဟုတ်တယ်အဲ့ဒါငါတူပဲဒါမင်းဥသားတဲ့ဟုတ်ကဲ့တူလေမှတ်တာဒီရက်မှာတော့ရကြော်ရွာကြော် तू ကစိတ်ရိုးတယ် तू ကအုံသီးတယ်ပြည့်ရမှန်းတာပါလေခင်ဗျမှန်းတာပါလေခင်ဗျတော်လေးကတော့ကွယ်သူတို့ကြွေးကြရှိလဲကြွေးခိုင်းကြရှိလဲသူတို့ပဲခိုင်းနေရတာဟုတ်တယ်ကျွန်တော်နဲ့လေအခုမှစုံနေဆိုပေမဲ့ရင်းနေနေပေါင်းလို့ရပါတယ်ဟုတ်ကဲ့ပါဟာဟုတ်ကဲ့ဟုတ်ကဲ့ဟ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 ာဘာလို့တော့ဟုတ်ကဲ့တော့နားနာကြီးပြုတ်ခိုင်းနေထင်လို့လေခင်ဗျားတို့နေအောင်မလွဲပါလားဗျာဒါဆိုကျွန်တော်နဲ့ပေါင်းလို့ရပြီဟာတော်လေးဒီမှာရန်ကုန်မှာကမ္ဘာကြီးကမ္ဘာကြီးဟုတ်တယ်ကွယ်ဘာဖြစ်တယ်ဘာဖြစ်တယ်ငါတူကိုအမလုံးထားလိုက်မယ်လုံးထားလိုက်မယ်ဟိုလူသူနိုင်ဖြုတ်တာကိုပေါင်းလို့ရည်ဆိုတော့ကမ္ဘာကြီးလာလို့မလဲသေအောင်မလုံးထားလိုက်လို့ဘယုတ်ကြတာကိုပြောတာဟဲ့ဟိုအဲ့လူလားဟာဒါဆိုကွယ်တွေ့ပြီတွေ့ပြီဘာတွေ့တာလဲဘာတွေ့တာလဲအမလေးနင်တို့တော့နင်တို့တော့မလေးဘာလို့ခေါင်းညမကျန်းကုရီးယားသတိပေးထားမယ်သူတို့ကိုပေါင်းတော့ပေါင်းဟုတ်ကဲ့ဒါပေမဲ့၃ယောက်ပေါင်းလောင်းကြော်တော့မဖြစ်ပါနဲ့ငါတူလေးရယ်နော်အခုတည်းကတတိပေးထားပါရဲ့စိတ်ချပါအန်ဒီလေးရယ်ကျွန်တော်ကသူများရဲ့သူများရွာမှာဆိုရင်ကြက်မကိုရက်ကိုရွာမှာဆိုရင်ကြက်ဖအသိပါတယ်သူရဲ့ကြက်ကြိုက်တာပဲဘုနဲ့တူပဲပေါ်တယ်ပေါ်တယ်ဘောဘူးဘောဘူးအဲ့အဲ့ဒါကိုပြောတာမဟုတ်ဘူးကျွန်တော်ဇကပုံကိုပြောပြတာနော်သူများရဲ့သူများရွာကိုရောက်ရင်ထိန်ထိန်တိန်တိန်လေးနေတတ်ရတဲ့ဟောကို့နေရာမှာကြိုက်ရင်ဟော်ကီဗျာကြိုက်တယ်လို့နေအထားလေးတွေရှိတယ်အဲ့ဒါကိုပြောတာဟောမကြမကြနားထောင်တာဘာတွေပြောမှမသိဘူးသဘောပေါက်ပြီသဘောပေါက်ပြီတော်လေကျွန်တော်ရှက်ခေါ်ဆုံးမလိုက်တော့မလားမလိုက်မလိုက်မလိုက်နှစ်ပွဲဖြစ်တယ်ဘာမှမဆိုင်ဘူးမမနဲ့မကြွေးဘူးနင်တို့နှာခေါင်စလုံးကိုမကြွေးဘူးမစားနဲ့ဟိုတော်လေးအခန်းကြီးမရှိရင်တော့စားလိုက်တော့မလေးရှက်ခေါ်ဆုံးကဲပါနှစ်ပွဲမဟုတ်ဘူးအဝစားကြိုက်တဲ့လောက်မှာကျွန်တော်ကြွေးမယ်ဟာဟာတော်လေးကြွေးကြတော်လေးတဲ့တော့သဘောကောင်းသေးတယ်အဲ့ဒါအဲ့ဒါအားနေရဟုတ်တာမပြန်နဲ့တော့ဒီမှာပျော်သလောက်နေတော်လေးကိုဒီကနေမောင်းထုတ်လိုက်မယ်ဟုတ်တယ်ဘာဖြစ်တယ်ဘုဘုတော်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 လေးကိုမောင်းထုတ်ဘူးတော်တော်လေးမမောင်းထုတ်တော်လေးတော့ကျွေးဖို့နေတာလေတော်လေးကိုအမြဲတမ်းစောင့်ရှောက်အဲ့ဒါဥစ္စာရှောက်တော့တော်တော်လေးလောက်ပါပြောင်းတော့မှဆိုတော့ပေါင်းတော့ငါတို့မရောက်သေးတဲ့ခေါင်းကြီးတဲ့ဟမ်ဝဲကုန်လေလာပြီခင်ဗျာခင်ဗျားတို့စင်အောင်ဝဲရ
တော့ပေါ့ရပစ္စည်းတွေပါဟောဒီမှာယူထားဟာကျိုးဆုံးနေတော့အော်ဆုံးကိုကောင်ကြီးဟမယာဟမယာလာပါအောင်ကွယ်လာပါအောင်ကွယ်ဟောဒီတော့ခဏလာအောင်လို့ပြောမလို့ကျွန်တော်ပါမယာခိုင်းနေရရှိလို့ပါလေခမယာခိုင်းနေရရှိလို့ပါလေခမယာဘာမှမခိုင်းဘူးကိုကောင်ကြီးကျမတို့နဲ့မိတ်ဆက်ပြီးပြီးရင်ကိုကောင်ကြီးကိုအတ်ထားမလို့ဟောတော်လေးရေတော်လေးတို့သူ့စီမှာအတ်ထားလို့ကတော့သူ့လိုပဲတော်လေးရေတော်လေးတို့လည်းအကနေတတ်မင်းဟောဘာချက်ပေါ်နေတာလဲကဲတော့ပါရှာမရှင်နဲ့တော်လေးရေအဆီရရှာလို့ဗျာဒီမှာကိုကောင်ကြီးကလေအရက်တကာကိုရှောက်သွားပြီးနေရအနောက်ကိုရောက်နေတာအဲ့တော့နင်တို့၃ယောက်ပေါင်းပြီးတော့ဘာတွေမဟုတ်တာလုပ်လဲငါ့ကိုပြန်တိုက်ရအောင်လို့အတ်တာရှာမရှင်နဲ့နော်ကိုကောင်ကြီးဟာဟုတ်ပါမှန်မှန်တာကျမတို့အုတ်တာတဲ့။အော်။ကောင်လေးကအုတ်ပေတယ်လား။ခရီးမလုပ်တယ်လေ။ဟုတ်ပါဘူး။ဘာလို့ဒီချက်ကုန်တယ်လဲ။အော်ခုဒီကစလွဲခုကောက်ကြည့်ရလေ။အုတ်တာဆိုတည်းရ။အုတ်တာ။အေးဟုတ်ပြီမှတ်တာနော်။အုတ်တာတဲ့။ဟုတ်တယ်ဟုတ်တယ်ဟုတ်။ဒီမဟုတ်တာလို့လို့ရှိရင်လေကျမကိုတိုင်သိလား။ဟင်း။အင်းဒီဝါမှာဒီတငယ်လေးကိုကြည့်ရတာအပြိုင်ဆိုင်နေတော့ပေါ်လာမြန်မီ။ပြောလာမြန်မီ။ဟုတ်ဘာအပြိုင်ဆိုင်ပေါ်တာလဲ။အော်ဒီဝါမှာပမ်ဒရာကောက်ကောက်ကအလားဆုံးလေ။အော်ဒီတငယ်လေးရောက်လာတယ်ဆိုတော့ဒီကိုကရှော့ပြီးရတော့အဲဟုတ်တာပေါ့ဟုတ်တာပေါ့ကိုကတည်းဒါပေမဲ့ငါမင်းကိုတနာနေတနာနေဘာဖြစ်လို့လဲဆိုတော့မင်းငါ့လိုအဆိုးကြီးအကကြီးငါတော့တတ်မှာမဟုတ်ဘူးဟုတ်ပါဟုတ်ပါဟုတ်ပါပေါ်လိုက်ဦးမယ်နော်ယူဝဲကုန်းနေလာပြီခင်ဗျာခင်ဗျာမလို့ခင်ဗျာဝဲကောင်ကြည့်ရတော့ဟေးဟေးလေဟောသူခင်ဗျာငငယ်တဲ့ကညံ့ရင်မမိလာပါဘူးပဲသူစင်နေတာတွေကသူ့မိဘတွေကသုံးသွားတာလေအဲ့တော့ကွယ်အရက်တည်းကဆောက်ရှောက်တာပြီးကျွေးကြရှိတာကျွေးဟိုခိုင်းကြရှိတယ်သူ့ပဲခိုင်းနေရတာပေါ့အဲ့ဒါအဲ့ဒါအဲ့ဒီလူမျိုးလက်ထဲကိုကျွန်တော်အပ်တယ်အေးလေဘာဖြစ်တော့အန်ဒီလေးကိုအမေနဲ့တိုင်တယ်ဟာမားပါလို့လို့အန်ဒီလေးစီကိုခဏလေးလာနေတာကျွန်တော်အယူလက်ထဲထိုးထည့်တယ်ဟဲ့ तू ကလေကြက်သားမပြေတာတောင်းမတည်တဲ့တစ္ဆာရှိတယ်နော်ဒီမှာနင်တို့သွားအောင်စလို့ငါလိုက်ပြီးတော့နေလုံးတောက်တောက်လိုက်ကြည့်မနေနိုင်ဘူးအဲ့တော့သူ့လက်ထဲကိုအပ်တယ်ဘာဖြစ်တော့ဟွဒီနှကောင်နဲ့ဆိုင်အများကြီးတာလေဟာသိလားမင်းကွာဆက်ဖို့ကတော့ဝဲလုံးနေကွာမတတ်မရဘူးအဲ့ဒါမစားဘူးလားစားမှာဘောဟောဆိုင်အဖို့ပြောနေနေနော်တော့ကွာလက်ကောင်စားပြီးသွားရင်နော်ကျွန်တော်နေရအနှံ့လိုက်ပို့ပေးမပူတဲ့မပူတဲ့သွားကျင်တဲ့နေရာပြအခုလိုက်ပို့ပေးဟောတိတ်သွားတယ်အဲ့ဒါတွေကိုစိတ်မချတာအဲ့ဒါကြောင့်မလို့အပ်တာသိပြီလားကြောက်ကြည့်နေ။ဘောတော့ဟိုးမ။ဟိုးမ။အဲ့ဒါမှလိုက်ပြမယ်။ဟုတ်ကဲ့။မြတ်။တီလာလည်းယူထားပြီးပြီဆိုတော့ကြောက်လို့သမင်းလိုက်စားပါလားဗျ။ဒီပါသေးတော့ဥက္ကရာရေ။တီလာယူထားတာလည်းယူတာပေါ့ဗျာ။ဒါပေမဲ့အင်းရအလုပ်ကလေးတွေကကြောက်ကကြီးကြအောင်ပါ။အေးရေဟောရ။တွေ့ရမလား။啊,我給了。哎呀,拿掉。哦,寶。哦,寶寶們。寶寶,啊。不讀夢了咧。沒沒的。沒沒的。哦,不讀咧。沒沒的。誰搞咧,搞我包弄咧吐了。哦,吐了沒有,ခင်ဗျာ,ကျွန်တော်ရိုက်လိုက်တာ。巴瓜。沒搞。沒白搞。ကျွန်တော်ရန်ကုန်啊吧。ဒီကကျွန်တော်အနီလေးစီလာတယ်啊。ဟဲ့လားဒီငါမပြည့်ချင်မင်းကရန်ကုန်ကနေပြီးတော့ဒီနေရာမှာဘာဖြစ်လို့ဘောလုံးလာရိုက်နေတာတော့ဟောဒီဒီလိုကဒီကကိုစိန်ရိုးရဲ့ကိုဦးမေးရဲ့ကိုတင်မင်းနေတာဟုတ်ကဲ့တင်မင်းနေတာအေးကောင်လေးထားစမ်းထားစမ်းဟုတ်ကဲ့မင်းတို့မင်းတို့ငါအကြောင်းသိတယ်နော်တိပါလေပြီးလို့လည်းသူ့နောက်ကိုကျွန်တော်တို့ဝင်ပုန်းနေတာဘာကွာဟေးကျွန်တော်ရိုက်တာမဟုတ်ဘူးနော်သူရိုက်တာဟုတ်ကဲ့ဒီကောင်တွေကိုကျွန်တော်မကျင်တတ်ဘူးဗျာ။ဟိုခက်ခက်လေးပေါ့ဗျာကျွန်တော်တော့မှပါလေ။ကဲမင်းတို့ကလည်းမကြည့်မငင်နဲ့ဘာလို့ဒီညံပလာကစားနေရတာလဲကွာ။ဟုတ်ကူလေးကဒီကအရက်လူကြီးလား။ဟုတ်ကဲ။ဟောမင်းကဒီမှာလာလေတယ်ဆိုတော့ဘလူးစီလာတာ။အာကျွန်တော်အန်ဒီလေးကဒေါ်စန်းကြီးပါခင်ဗျ။အော်ဟုတ်တယ်ဒေါ်လေးဒေါ်စန်းကြီးတူ။ဩမင်းကဂျပုမတူ။ဟုတ်ကဲ့ပါခင်ဗျ။အေးမင်းဒေါ်ဂျပုမကိုမေးကြည့်လိုက်ဦး။မနာမေခိုင်အောင်နဲ့။ဩအကယ်ပြောပြီဆိုတော့အန်ဒီလေးကိုမေးကြည့်စရာမလိုတော့ပါဘူး။ဒါရောဒါရော။ဟဲ့က
မင်းကောင်နောက်နေမင်းကောင်နောက်နေရလားနောက်တာမဟုတ်ပါဘူးအငယ်ကကိုယ့်ကိုမိတ်ဆက်နေတာပါဟမ်မင်းလိုကောင်မျိုးငါမိတ်ဆက်เสียလားဟမ်ဟာဒီအရက်ထဲမှာခိုင်အောင်ဘာကောင်လဲဆိုတာသိအောင်မဲကြည့်လိုက်ဦးလို့ပြောတာဟိုမေးเสียမလို့ပါဘူးအဲအငယ်လက်ထဲကပရီးနဲ့ဆိုတော့အငယ်ကဘာသာရေးသမားပဲဖြစ်မှာပါဟုတ်တယ်ဟုတ်ငါအခုပဲတီလာယူလာတာဒါပေမဲ့ငါမှလက်နှစ်ဖက်ရှိတယ်ဟမ်တစ်ဖက်ကတရားတစ်ဖက်ကဒါတော့ရောက်နေအင်ကြီးအဲ့တော့မဖြစ်တယ်မူလေအင်ကြီးကအခုပဲတီလာယူလာတာဆိုတော့ဖြစ်ပျက်ကိုရှုတတ်ရမယ်မှတ်တတ်ရမယ်ပြီးတော့အသိနဲ့တတိကိုကတ်ထားရမယ်ဒါတွေအားလုံးကတရားသဘောတွေကြီးပါပဲတရားနဲ့ပြင်မပေါ့အင်ကြီးဟာမင်းငါ့ဆော်ကနေဟလားဟုတ်ပါဘူးဟိုဟိုဒါကြီးဒီကောင်ဒီကောင်ကျွန်တော်ဆော်ကနေတာဟုတ်ကဲ့တက်တက်ရှိတယ်နော်这么简单，你给我看嘛！你，不看，不呀，不就这么着嘛嘛的呀？就这么看你不，看你不，没弄那个，再叫他一下。二天我来马路，一个路队叫我队友，标他来炸了。哦，你这不不不，炸标他了，没弄。干嘛呢？干嘛呢？别让我再叫他一下，我告诉你。哎呀，刘爷，不要咋的啦？不看我叫没有嘛，标标没，都嘛都没那样子的，阳光嘛照着你炸，没啦。เอ๊ะอ๋อครับเราจะเราบลูตื่นฮะแหละไม่ลาลูกเมยไม่ลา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 ไม่เจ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 ตะมี้รู้ไอ้อ่องเหมี่ยวหมู่ดิเว้ยอืมบ่แม่นล่ะตะมี้อ่ะบ่แล้วยาบิบิเลยอะกูโซโลชินเนาะเพเป้เสียตะมี้อ่ะตินนั้นนี่ตักขึ้นอ่ะหุบบ่บิซีบัวยี้ขึ้นมาคอมพิวเตอร์ตินนั้นนูอกาวเด้งตินนั้นนูซะแตกกูแตกอ่ะมาตะมี้เพเป้ตะมี้มาอ่องเหมี่ยวมาบ่ามาบ่ปูเน่เนาะยางกงมาหนีแก่ได้ดอกช่องมาตะมี้อ่ะดิมะมะสกาเว้ยน่าท่องสาวเว้ยใส่ไว้ซะแกอ่ะเนาะเอ้ก้าวมาเลยเปียตะมี้รู้สิอ่ะดีสกาမျိုးจ้าอ่ะล่ะดิตะมี้รู้เวลาเลยฮะนี่เล็ดส่องนี่แหละกูปูพี่ดำโบชื่อเลยติล่ะดาลิบุอืมดาลิบุอ่ะใหญ่ล่ะอีล่ะมาแลตะมี้รู้เวลาเล็ดส่องเนี่ยแน่นี่โหลล่ะไม่ห่มป่าวเออะกูอีสกาเจ้ารู้เหมือนด้วยเข้าขามาซูญีรู้ดอลิกูรู้ติดัดล่ะไม่จ๋าเลยอูติล่ะเงงๆเนี่ยล่ะติดัดพี่รออะเข้ามาคันยะแกงอะยักก็ดิ่ดะปูถั่วมาเฮ้เพเพอ่ะแหละอะยักไม่ถั่วတော့บ้าทิ่เลยปูรอนุเรซวยสไตล์เนี่ยဝင်ตาราอ๋อนอกล่ะเลยอะจูมาเลยอ่ะมาอมีนเจเลยยังหัวท่าจูแน่พี่ชาชิยาพี่เข้าไหลอูแน่โหด่าแน่มีทีเดียวจ้ะทีนี้โหตะมี้เนี่ยเปลี่ยนละมั้ยสอเนี่ยติ่เลยเนาะติ่เลยเหรอบาดิ่เจ็ดท่าโหขาไล่โหลเว้ยโหผิดตัวโหลเว้ยอะกูอย่านี่ไม่ติดไปแน่ชอบเลยทําเมนซอมาตั้วจีอูตุมาเล่ด้วยแชร์โอ้เช็ดท่าเอ้อล่ะเว้ยดอลลี่เล่ยามาซ่าล่ะจ๋าพี่อปิซ้ํามาเนาะอ๋อซ่าเนาะอ๋อซ่าซ่วยซ่วยเนาะเสียแล้วถั่วลงมาอะคูรอซออทุบดิซ่วยลาตั้วน้ามั้ยแค่ยีมันเนี่ยตั้วไว้ดิอ๋อแต่ว่ามั้ยกูอยากเลยพี่เก๊ะๆๆๆตาจ๋าตาจ๋าเดี๋ยวไล่ฉันฮ่าลั่นล่ะอีล่ะน้องเหมียวล่ะอ่ะปงซะพี่ซะตะเหมียวลงกัดเนี่ยแล้วพ้วยอ่ะแล้วสมมุติอ๋อก็จะนั้นแม่อ่ะดิเนาะนี่มาเนี่ยเนี่ยตะกางลงพ้วยนี่ล่ะอ่ะงั้นนี่มาท้องยาวล่ะเข้าได้เออจะจับเอาครับมาช่วยหาทางมาครับตาอยู่เปล่าฉันก็ลั่นเลยโหลပြောတာกูอปยาเลี้ยวပြောတာอปยาซะอะชุบๆชุบๆนี่ไล่บ่อุ๊ยงาเข้าเลยไม่โตราดิชุบเลยเอ๊ะนะพี่บิวอะไรพี่เนี่ยอะไรอปยาอีโหมีเนี่ยตาเนี่ยเบเน่พี่บิวรองัดมาเนี่ยเอาพี่บิวสัวนามเเละโอ้เปล่าไอ้กำมานี่นามเเละพี่บิวตุเบน่าตุญะมาอยู่ปาแกมาผิดตรงวะล่ะอ๋อันนี้เลยดีမျိုးมาไอ้หลอกละเเม็งกะเลีดิฉิล่ะเฮ้หลอกละเม็งเปาะมัวโดမျိုးสุดิอะกုံโยซ้อบ้าซ้อจ่านะตุตุเปาะตุตุเปาะลานี่หลานี่อ๋อพี่บิวญิมาเนี่ยมอลาซาลาล่ะฮะล่ะเอ๊ะๆๆดอยเอ๋ยเข้าไปได้ครับโอเคๆๆนี่ลิเฮ้ไม่เสร็จเลยโอ้อ๋อนี่ชิโร่นี่มาเนี่ยบ่ล่ะซ่าล่ะล่ะกูเซ็งยอมอ่ะไม่เห็นรู้ไม่อ่ะล่ะซ้อซีมูเนี่ยพี่ล่ะมะม่าเอ๋ย तू อ่ะมูมูมะมูๆตะแต่เนี่ยน่ะมาไม่ถูกจ้าโอเคเซ็งยอมัดปะล่ะมัดปะล่ะเฮ้ยกูตัวเปียวเนี่ยไม่เสร็จเลยไม่เอาดิซ้อแกจะมา
်ဖြူဖြူရယ်ရှင်ဒါလေးအနိစာရဲ့အမရှင်ဟိုဟိုရှုပ်စမ်းအိုးဘာရောက်လို့ပါကွယ်ဟိုအနိစာအမရဲ့သားလို့အနိစာရဲ့တူလေးနော်นี่เลยเอลูตุลุตันไลมาท่าเนี่ยดิเสร็จลูกเอลิต้าไล่มาท่าหมอบูมิเสร็จดาวอูပြောတာมิเสร็จดาวอูပြောတာလीเอลิป่ะကျွန်တော်ไปละล่ะแหละนำแมยอดิโอบาลาลุดาเลยปิ๊บๆซုံๆပြောလीอันนี้เลยอ่ะเลยอะไรบาบาอูครับโอ้เนี่ยเลยสุดาเฮ้ปิ๊บๆเยရှင်อ่าอันนี้ซันตุเลยอ่ะเลยยางกงอ่ะกล้วยตัวบ้วยอ่ะพี่ตามาสเตอร์เซตอัพโหสุดแล้วดิมาลาพี่แล้วอนาอยู่นี่ล่ะเลยตัวอ่ะโอเคโหจนนามแอ้อุตตาบาครับเนี่ยโหจนก็เลยจ้องสาเด้มาเว้ยสึกกูยังหนิดท่าล่ะโหไอ้เหรอดีโอลาพี่แล้วโหเลก้องเลตั้นชูยินอปั้นผีพุแอนดี้ลีซีโหลาลาบาครับเนี่ยโอเคแอนดี้ลีเอ้าโหโอเคดีโอเนี่ยพอตัวโหก็มาโดนเนบาไถ่แก้ปิ้วออกมาโหดีลุงเยบาคอช้อเลยบาจ้องอ๋อโหรู้เลยแอนดี้ลีอ่ะนี่โนตุ๊กตาเนี่ยตีเหรอแต่ไงชินเนี่ยตรุอ่ะไม่ดูเนาะตรุอ่ะอเนเอเอเล่นี่จ้ะง้อแม่นน่ะเปียงไม่ลงแน่ซ้าจ้ะพี่อ่ะพี่ๆเอาขอเซ่นล่ะไม่ชะได้อูล่ะกูลาชะไปยังล่ะฮะกูเซ่นยังนี่จนขอชะมาตองตองบดุมาไม่ชะแน่บดุมาไม่ชะแน่หึตบอจีตรุอ่ะดูชะไปสิเนาะตบอจีกูเมียนชะไล่ดอเลยพี่ๆรู้ใบสายอ่ะบ่โหดเนาะโอเคๆโอ้ยคือโลกนี้มาเนี่ยโมหิงาสารียาล่ะโมหิงาสารียาล่ะอ๋อมงาไม่ป่าวถ้าชะข้าวเสร็จมาอุกอกจีขอขอมาล้วยตัวละมากว่าถ้าชะโมหิงามาอตุรุมาเว้ยอุกอกจียาซ้าบ่ล่ะน่ะบ่ป่าวคิวๆโลกพระคิมิโลกอ่ะปาเสกกระทุซ้วยให้ได้โลกบาพี่โลเลยอมารอสิได้ดีเด้ครับเนี่ยคือพี่รู้ญาติมาเนี่ยกูตะคาเลยเว้ยไอ้กูขอลาแกว่ะเด้ว่าอุซาจุ๊กส่งนี่ว่ะแม่ตบอกอีตบอกอีปาเซ่ตะทุบอ่ะครับเนี่ยปาเซ่ตะทุบอ่ะครับเนี่ยกูก็จริงอ่ะแหละยูตะนั้นมาแล้วย่าให้ตาเนี่ยอ๋อมีหน้าตาเนี่ยสรุปกูปูจ้าตัวแล้วว่ะมีที่ย้อมว่ะตุ๋นญิงเนี่ยญิงว่ะแม่ไอ้กูก็รู้ดิไอ้กูดีดิไอ้กูแล้วก็นี่ๆๆไปหาตุ๋นอันนี้ดิအဲ့ဒီကောက်ကြီးနဲ့ပြဖြူတို့ညီမနဲ့ဗာဆိုင်လို့လေဒီမှာအဲ့ဒီကိုကောက်ကြီးကပြဖြူရဲ့အဖေကနေကြွေးထားမွေးထားတဲ့လူမဖြစ်တုံးအဲ့ဒါကုတာမင်းဟိုရက်ပိုင်းကြီးကဘော်လုံးနဲ့ကစ်လိုက်တဲ့ဥခိုင်အောင်ဆိုတာအပြည့်ပြည့်ပြီကွာဟာအဲ့ဆိုကျွန်တော်ရောက်ကမကြီးကိုစော်ကားမိတာဟုတ်တူတူပြောပါကွာဘာလို့တူတူလို့ပါတို့ဒီဆိုင်ကထားပြရလို့မပဲတူတူပြောတော့ပချောမမေမင်းပြဖြူနည်းနည်းမှเต็มมวยซาบะเนี่ยกว่าบะไม่รู้หรอกฮะพี่ๆบีหน้ามาไอ้กองนี่อ่ะเนียนๆชื่อดีอ่ะพี่ๆพี่อัดท่าล่ะเอาพี่ดิแล้วสุดแล้วไอ้กองนี้โหเนปုံซันไปอ่ะเฮ้อุ๊ตามาเปล่าท่าเนาะต้องเอาเนาะลงเอาเนาะนี่โดเลจูจี้ขึ้นเนาะThank you.
要不要去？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 要不要
ตีเลยบาลาลุกตาเลยลูกเมียนี่ล่ะลาตองน่ะบ้ากว่าเอาไปเลยเอาไปเลยโอ้โหกระโดดไว้เนี่ยลาตองเนี่ยลูกเบียวล่ะเฮ้ยเอาไปเลยเฮ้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 ยเจ้าเนาะเจ้าเนาะชิมเจ้าเจ้าเนาะชิมเจ้ามาเนี่ยกูอ่ะเจ้าเนาะดีกระโดดไว้ยูล่ะนะครับเนี่ยปีมาเจ้าเนาะด้าวมาบ้าครับเนี่ยบ้าเลยเหรอครับโอ้ยไม่ใช่มาปูเสือกูไม่หรอกดีกระโดดครับเนี่ยดีกระโดดไว้ลาปูล่ะ โอ้ดีรู้ป่ะครับเนี่ยดีรู้ว่าหลาปุ๊ล่ะโอเคปีนี้อ่ะเจ้าเนาะก็สั่นตองมาโอเคโอ้มีนูอ่ะตองซะได้อะเส้นน้องยောက်นี่มั้ยหละไม่ป่ะเลยครับเนี่ยอะแล้วเจ้าไอ้ตันยายောက်หลาตองน่ะโอเคโอเคเจ้าน่ะชิ้นอ๋องเปียวก็เปียวๆๆๆป่ะมั้ยโหอูลีโดเองอ่ะอะโหตะมาเลยอูลีเนี่ยหลูหยอมบ่กูกอกจีเฮ้ยกอกจีกอกจีอ๋อโอเคโอเคโอเคเอไอ้หลูอ่ะนี่พี่รอดีปวยโหอูลีโดเองตั้วปุ๊บว่าแหละ อูลี่โดเองมาดิเนี่ยปวยเล่มเลยซุงาปูชิหอดล่ะโหหอดเลยกูกอกจี้ออกมาไล่ตาอ๋อเออซีเนี่ยกระโดดไว้ยောက်เนี่ยกูเปลี่ยนตัวละเองมาลิสเตอร์ตะมีโหเว้ยเนาะอ้าวมีมูนี่มาเลยนี่มาลงไปตัวเนี่ยโอ๊ยไม่รู้ตัวเลยไม่ป่ะกูไปจ้ะจนเราอ่ะปวยยောက်เนี่ยหลูไม่เข้าบ่าวครับเนี่ย ดีเองด้วยกูจนเราเมตตาสิเมตตามากครับอ๋อบ่บ่อู้เจ้าดีเองด้วยกูโหเมตตาเสียนาเนี่ยอาฆแม่ลาลาปุ๊ลาวาหลุบอกดาบ่อู้ดีครับเนี่ยเซ็งยูครับเนี่ยเมนูงาจ้องติเออติมาเลยดีๆๆงาตะมี้ดิเปลี่ยนหยอกแท้อ่ะดีเองแท้กูหลูซิ้งอวนมาคันมูสุดาเมนูน้าเลยเด้อ นั่นเลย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 น
ตอกจีเวเลยอุซาเป้มนี่แหละโอ้เนบ่าข้องเลยบ่าเลยตองอุซาอะดิกิซาเป็นหนอมันแจกกูหนอเฮ้ยบ่าหลอมมาอึ๋อโอ้ยซะอย่าเปียวเล่นหนอมาเมียคะเมียเนี่ยบ่าเลยเปียวเนี่ยแหละเนี่ยว่าข้องต้องดูอ๋อกูอ้งนี่แหละคะเมียก็เลยอ้งนี่โหนำแม่เพ่แม่ลูอ๋อบ่าหลอมมาหนำแม่ล่ะเปียบ ขมย่าเนี่ยไม่รู้เปล่าล่ะไม่รู้ซ้าลุยาได้อ้งนี้กูเปล่าล่ะไอ้อ้งนี้อ่ะมาแท้มาอี้อเป็ดชื่อดีขมย่าขาวอินจีพี่รอขาวเนี่ยมาบ้ามาไม่ชื่อกูไกลบอกจีขึ้นนี่ล่ะขาวอินขึ้นนี่ล่ะแท้มาอ๋อมิงก็ปูซุบซะเปียวน่ะเปล่ากัวมิงตะแต่สกงาดีนําเนี่ยนี่ล่ะล่ะบ่กัวบดุมาง่าก็เอาปูซุบซะมาเปียวบ่กูง่าบ่มารู้ลุมิงเนี่ยคุณน่ะขาวต้องสุรุพ้านคันมาสุรุมิงก็ตลอดเปียวอะห่าเปียวล่ะ อันนี้เกษาขะเหมียรู้เว้ยลุขะเหมียรู้เว้ยอพั้นคันเนาะจนเราပြောได้ขาวต้องสุดเลยเกษาผิวๆรู้เองเนาะดิจิบลูเว้ยมะแลบลูซึ้งซ้ามะแลณเทนต้องไงน่ะอ๋อป่าวพี่ล่ะป่าวพี่ป่าวพี่ป่าวพี่ฮะเอาปรมัตถ์ตะคาวมาดิเราก็เราไว้เนี่ยตั๋วดิอะมาอ้งดิบาดิเอ๊ะอะงาซึ้งซ้าไปล่ะดิดิกะก็
Sayu, milih, milih. Milih sana, milih. Ada lolo ni bawa. Kerabu orang itu asyik malu. Di dalam tuan ini jahat. Di dalam tuan itu jahat malah. Di dalam tuan itu jahat malah. Barang mana kau mau? Biar kau lulu luda ni. Di dalam tuan ini tak kau mau. Oh, nak tahu nak terima siapa kau ni? Bawa dia kuah. Di kau alaga ni tuan sini ya. Macam tuan alaga tuan sini aku bawa dia. Pihun ni nak liu, ni je nak. Oh, pihun ni nak ni apa? Oh. Cucu ayah jauh macam siapa ni nama yang kemianya mama mahu dah. Mana ni mari alakan ni melakuk ni ada bapa dijawab mana? Di bawah umiak. Cucu ambil lah. Cucu ni nak liu ni. Cucu ni dah bi. Cucu yang yang kau ni. Kau lah ni. Oh, baik deh, baik deh. Milau. Ah, Dolly. Madu. Baca ni siapa? Cenai kau yang ni. Hala. Eh, ha? Ima. 你哦，哪有妹妹的男朋友？哪有没有呢？谁没有呢？就是为我呢。阿妈嘞，阿杜耶，啥子人到这闹嘛？一点不拉拢我，阿姐我越比到没你啦。怎么啥呢？阿杜，他妹妹还没闹呢，没得要把他嘿。阿没得要，老林子没得要不？有多少的？有多少的？好的，好的，有嘛不？老林啊，老林也杜，搞起来才阿来得哩。嗨的嘛。 搞基了，太来了，爸妈偏在家没收，偏偏偏哩，你弄得搞了，太来了，偏偏。啊，找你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 ，没生意了。没，都问都飘飘哦，有木偏啊？找你没生意了？爸，不对耶，飘飘，阿杜。哎，对对，阿妈没。阿妹，阿妹，阿杜啊，飘飘那多钱多嘞？阿达，哦，找你了，拉单没呐？阿妹，阿妹，阿杜嘞，阿杜嘞，哎，你嘞，阿多是要拉来啦啦。 大妈不好嘞，这些道理，这些干的，别说完了，别就脱光了，弄啥来？哦，你厉害嘞，这种把路路嘞，这路眼子把握没？阿杜嘞，我讲，这些嘛嘞，每个来的阿妈，这边是的，哎呦，路眼子把握，他们给你呢，我来把握。阿妈呀，我叫他飘飘那么玩嘛？好的，来过来不路了，好的。我讲了，你来，这种把握，飘飘。我来，我飘飘了，飘飘。哒哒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 ，你妈，阿杜，我表表妹，哎，飘飘老爷，阿皮，过开 เอาหาเนาะตู้ตะมีเนี่ยปัตตะลาลุสิยันตะเวนโตเลยสยายจันทร์สุดาเนี่ยเนี่ยที่อยู่ตอนนั้นเฮ้ยนี่เลยด่าอภิเรียตบ่าวเว้ยที่กาลีตะมีอยู่ไปเอาลุกผู้ตะมีอยู่ไปน้อบีสุดาเนี่ยอภิเรียเอเซพิทตาบีไม่ได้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  My own. 俺给侬没得做吧啦？我白抓奖了来看呀。碰你家，碰你家，说了杨江不要了没啦？好的瓜，没把路没。哈，太神了这边，谁也是说了投票啦，就侬来杨江当路。阿瓜，好的，就侬话没那声音，得了啥的？我帮你带我提拉油的。好的，阿哥来提拉多少油路？俺给侬呢拉上啦。别搞，你那油。 过表来这个白叫了白包慢慢地嘞，我包给你两把表呢。这他妈嘞，不理解呢。这老表老子我没保护他，这老话把他他妈试试，我过来给他提拉多少用路，俺给他提点钱来拉走呢，俺给。好的了。你找着呢，没把三个背他，哎，提拉多少用没搞啊？明明那陪我母他的嘞，提拉。俺给他没背过。八卦。 老没关系，你搞不搞？你搞不搞？再闹点别的桌面的，那怎么看得到我？屋里，今天找我嘛的屋里，欧哥，明天我自家我妈你的，朋友我都会必须的，我嘛外面朋友我外面，那路上我一点都不漂亮啊！你好，好吧嘞，好吧嘞，屋里，都不漂亮，好吧嘞，今天我来没漂亮嘞，屋里都难受呢，晚上龙是做不着，自家的妈多了，屋里，找我嘛，好吧嘞，今天我哪样呢？阿妈阿妈。 把都乱了啦，屋里，屋里，嘿个，明天把咱们都乱了的，烧那里，俺才没在乎，俺是要赔，赔过呗。屋里，谁给我小马不？屋里，我提拉多少油嘛嘛啦？好大瓜，我估计呀，谁给我？
อีเจียนเจียนลีเนี่ยตัวมาตีละเส้นมันยามาบ่อุลิเด็กอ่ะเด็กมิงเอาเสียเราเสียมาบ่อุลิเด็กอ่ะเด็กอุลิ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 เด็ก
ဘာဖြစ်လို့လဲကျွန်တော်မမတို့အနောက်ရှက်ပြီးမလို့မဟုတ်ပါဘူးဒီနေ့မမတို့မိသားစုဖုန်ကြီးเจ้าကိုစွန့်ကြိုင်သွားဖို့မယ်ဆိုတာတင်းရလို့ဒါပြီးပိတ်ဆောင်ဟောအဲ့ဒါပူဆိုးတာပေါ့မထင်မှတ်ပဲနဲ့အချင်းကြီးတွေကပူဆိုးသွားတယ်ဟိုဒါပေမဲ့ကျွန်တော်အန်ကေကိုလိုက်ပြီးတောင်းမှာပါအမလေးအခုတည်းကသွားပြီးမတောင်းမှာလည်းပူဆိုးကုန်လိမ့်မယ်အဲ့ဘာလို့မမစိတ်ဘူးတယောက်လို့ရှိပြီလားမင်းကတော့အားငယ်စရာမလိုဘူးနေသားပါဘူးငါဘယ်တော့ရှိသွားတာလဲဟုတ်ဟုတ်ဒီလိုပါအခုအခြေအနေကိုလေခဏလေးဝင်ထိန်းလိုက်တာနဲ့တင်ဘူးမမဘူးရဲ့အရေးချင်းမမဘူးစိတ်ထားဘလောက်ထိဖြူစင်လဲဆိုတော့ကျွန်တော်တို့သိသွားပြီလေဒါကြောင့်ကျွန်တော်တို့ဘက်ကရှိတယ်ပြောတာဟုတ်တော့တော့ဒါကတော့မောင်လေးရဲ့မမဟာလေဟိုကြီးတဲ့အမှုမဲစေနေတဲ့အမှုပတ်ပြောက်စေချင်တဲ့သဘောနဲ့ပါအဲ့ဒါကိုပဲကျွန်တော်ကကြိုက်တာမကွာလေမကြီးမသေးပဲနဲ့လှနေတာအဲ့လိုစံမျိုးကိုကြိုက်တာဘာပြောလဲဟုတ်ပါဘူးမမကဒီအရင်ကကွန့်ရရောင်းတာဟုတ်ကွန့်ရရောင်းတယ်ဘာပြောလိုက်တယ်မမစကားမလို့အရင်ကမမကွန့်နောင်ကန်ပန်းနောင်ကန်ဟုတ်အဲ့လိုတော့ပါပါရောင်းချောတာရောင်းချောတာဟုတ်တယ်မောင်လေးရဲ့မမအရင်ကကွန့်နောင်ကန်ပန်းနောင်ကန်ဟိုမောင်လေးရလေအခုမှရောင်းလာတော့မသိတာဟာသိတာဗောမမရဲ့သိတာဗောဒီရုပ်ဒီရေလေးနဲ့ဒီလိုကိုလုံးအချိုးစားလေးနဲ့ကွန့်နောင်ကန်မဖြစ်ပဲရှိမလားမမရဲ့မောင်လေးရလေအရင်မြင်တတ်တာလေဟုတ်တယ်အဲ့ဒါကြောင့်လေဒီလိုတော့လေကျွန်တော်တို့အဲ့လိုမြင်တတ်အောင်ကျွန်တော်တို့ချင်းအဆင်ပြေအောင်မမဘူးကုညီရမယ်နော်အော်ကုညီမမပါလေအခုပါခိုင်မယ်နော်ဟိုမမရဲ့အကုန်ယူတော့မသိစင်နဲ့နော်လုံးဝမသိစေအောင်လုံးဝမသိစေချစေချမမဘူးမစားပေါက်တော့မသိနော်ငါပြတော့လုံးပဲလုံးအိုးဒီမှာစိုးကြိုင်နောက်ကြတော့မယ်နင်တို့လည်းကြော်တာသွားပြီသွားပြီလုံးပဲပြေရလားပြေရလားကျွန်တော်တခါလေးချုပ်လိုက်ဟာမင်းရလေကွာဒီလိုစိုက်မျိုးမင်းကြာကြာချုပ်စရာအောင်မလို့နဲ့ချက်တော့တော့ပွဲသိမ့်နေစကားမရနဲ့အထရောသွားမယ်လာလာမစမ်းကြည့်ရှမ်းအိုးကိုကရောဘာကိစ္စမရှိလို့လဲရှင်ဒီမှာခမရတူကိုခမရဘလို့ထားလဲအဖေါ်ထဲမှာထားပါလေရှင်အော်ခမရအောက်ထဲမှာနေတာဗောဟုတ်ပါတယ်ကျွန်မအောက်ထဲမှာကောင်းတယ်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 အဲ့တော့မေးတာမဟုတ်ဘူးဘာမေးတာလဲအိုးကိုကရောခမရတူကိုခမရထိမ့်ထိမ့်သိမ့်သိမ့်မထားပဲနဲ့လမ်းပေါ်မှာဒီတိုင်းလွတ်ထားသလားလို့မေးတာအိုးအဲ့လိုတော့မလွတ်ထားပါဘူးရှင်။ဟိုကျမတူလေးကလေ။ဟိုဒီရတဲ့ရစေရိုးတို့အုံးသီးတို့နဲ့ပေါင်းပြီးတော့ဟိုမရောက်ဘူးတဲ့နေရာလေးတွေရှောက်လည်နေတာပါ။အေး။သူ့ဘက်တာသူရှောက်လည်တာအကြောင်းမဟုတ်ဘူး။ဟုတ်။ကြောက်ရွံ့ကိုရောက်ရောက်လာတယ်။အိုး။ကိုခိုင်အောင်ရှောက်လည်တာနဲ့သွားဆုံတာတိ။အေးရှောက်ပြောနေ။ဆုံဆုံ။ကြောက်ကဒီရက်မှမွေးတာ။ဒီရက်ထဲကိုရှောက်လည်စရာလား။အာအဲ့ဆိုရင်ဘလို့အဆုံရတာလဲရှင်။ခမည်းတူကကြောက်ကိုလိုင်းနောက်ရှက်နေတာ။ဟဲ့တူလေးရဲ့မပြမကောင်းတာ哦ခိုင်ပါလေရှောက်ပြောနေဟဲ့တောက်ချက်တယ်ဆိုလို့ပါစိတ်အနောက်ချက်ပေးတာကိုပြောတာဟုတ်ကဲ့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 နောက်ချက်တာကိုပြောတာဟုတ်ကဲ့အခုလဲကျုပ်တို့သားဖတ်ပြီးဖုန်းကြီးเจ้าကိုသွားတာဟုတ်ကဲ့ဟုတ်ကဲ့เนาะကျုပ်သမီးတွေရောက်လာလို့ဖုန်းကြီးเจ้าကိုဆွန့်ပို့ရင်းနဲ့ဖုန်းကြီးကိုဆွန့်ကတ်မလို့ဟုတ်ကဲ့ခမည်းတော်လိုက်နောက်ချက်လို့ကျုပ်တို့သားဖတ်ပြီးလှည့်ပြန်ခဲ့ရတယ်ဟုတ်တော့ဒါဆိုလို့ရှိရင်ဖုန်းဖုန်းကဆွန့်ဖို့မပေးရတော့ဘောကိုခိုင်အောင်အဲ့ဒါလေးရှေ့လေးငရဲကြီးမယ်ဟာခိုင်ပါလေရှောက်ပြောနေဟုတ်ပါဘူးဖုန်းဆွန့်မပေးရအောင်ဆိုလို့ပါခမည်းတော်ကိုကြိတ်ထိန်တာနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါအေးဒီတခေါက်ကျုပ်ရှေ့ကိုရောက်လာတော့ရတယ်ခမည်းတူအဲ့လိုမပေးဘူးဟိုကျမတူလေးကိုဘာလုံးမှာလဲဘာလဲရှောက်ပြောနေရမဟုတ်ဘူးလေဒါကြီးဒါကြီးဒါကြီးကျုပ်လက်သီးနဲ့တွေ့မယ်လို့ပြောတာတွေ့မယ်ပြောတယ်ကြကြသတိထားခိုင်းနော်ပြောလိုက်ပါမရှင်ပြောလိုက်ပါမယ်လို့အမှုဒုက္ခပါပဲဘာတူလို့လဲသတိပေးဦးမှာပါပဲကိုခိုင်ရောက်လေလက်မြဲတယ်လို့ဟုတ်ပါဘူးဖဖရောက်တော့ပါပြီလက်မြန်နေလို့ဟုတ်ဘူးလေကိုရောင်နေကိုချစ်တယ်မင်းနဲ့ရောင်ရဘာမှမတော်ဘူးလေ။ကြာရင်ပတ်ဝန်းကျင်ကပြောစရာဖြစ်လာတော့မယ်။အဲ့ခါကျမှ။ဘိုးပိုင်းဘက်ကနေပြီးတော့တင့်ကိုလက်ထပ်ဖို့။တင်းရစပြီးတိုက်တွန်းရလောက်တဲ့အထိတော့တင်းမလုံနိုင်ဘူး။မဖြစ်တဲ့ဦးဆိုတာသိပေမဲ့ရောင်ရမှာပြည့်ရှိပါရဲ့။မမမမမမမအားရဲ့ချက်ကပိုင်ဆိုင်ရဖို့ထက်တ
တပတ်လူတာနဲ့ကဲရော့ရော့ရော့စားကြကောင်းတော့ကွာဘာလဲပူကလေလက်စိတ်ချီစိတ်ကိုရှိတာဘာလို့လို့စားလို့ကောင်းနေနော်မလဲဒီပါဒီတော့ကျုပ်ကဘာမှမြောက်ပြောနေစရာမလိုဘူး။ညီတို့အဖေမရှိတော့ကျုပ်ပြောစရာရှိတယ်။ဘာကမ။ဒီမှာရန်ကုန်ကနေရောက်နေတဲ့အောက်သားဆိုတဲ့ကောင်လေးအကြောင်းပြောမလို့။မချောင်းမရွံ့ချင်တော်လေးပူ။ဒီရင်ထဲမှာသူ့ကြောင်ပြောရဲ့ဟဟ။အေးညီတို့ကလည်းအေးညီတို့အဖေမှမရှိအောင်။ဒါပေမဲ့သမီးတို့ကပြန်မပြောဘူးလို့ထင်တာ။အမကြည်စမ်းကြည်စမ်းငါလုတ်ကျွေးရဲစားတယ်ငါ့ကိုလေဒီဘောခေါင်းနဲ့ဆီအောင်ညီတော်ကလုတ်ချင်တယ်ပေါ့လေဟင်နောက်တာပါတော်လေးဘူးရဲ့အဲ့လူကြောင့်ဘာပြောမလဲပြောမလဲဒီလိုပါအေးညီတော်အဖေရတာသမီးစောနဲ့ဒီကောင်လေးကိုမျက်မုံးကျုံနေကောင်လေးကစိတ်ရင်းကောင်းရှာပါတယ်အေးတော်လေးဘူးကဘလို့လုတ်ပြီးတည်ရလမ်းမှာစုံတော့ကပေါ့အေးညံလိုက်တာဟင်ဟင်ညီဘလို့ပြောလိုက်တယ်ငါ့ကိုအော်မဟုတ်ဘူးမဟုတ်ဘူးလမ်းမှာစုံတာနဲ့ပဲသူ့ကြောင့်ချက်ချင်းတည်သွားရလို့အဲ့ဒါကိုပြောတာတော်လေးဘူးရဲ့ဟာလေဒီလောက်တော့လူခဲခတ်မညံ့ပါဘူးအေးအဲ့ဒီကောင်လေးကလေငါ့ကိုချီးကျူးသွားလိုက်တာနဲ့ဒီရက်ထဲမှာလေသူ့လိုငါ့ကိုဆေးဆေးကြည့်ပြီးဘယ်သူမှမချီးကျူးဘူးအော်အဲ့ဒါကြောင့်မလို့အဲ့ဒီလူကစိတ်ကောင်းရှိပါဆိုပြီးချက်ချင်းဖြစ်သွားတာ哦ဖြစ်ရမယ်ပြီးတော့အဲ့ဒီကောင်လေးကလေငါ့အမြင်ပြောရရင်တို့တူကြီးသုံးယောက်တည်းကတယောက်ယောက်ကိုချိန်နေတာဖြစ်မယ်တော်လေးလို့ထင်လားဟိုညီတို့ကလေအေးအဲ့လိုတော့မမင်းနဲ့လေအေးညီတို့တော်လေးရလေအခုချိန်ကြီးရှင်းပေါ်တော့တောင်းလို့ရမလို့တမ်းပါလေမဟုတ်ဘူးတော်လေးရေဟိဟိဘာလို့မတမ်းမလဲလောက်တော့ပါဦးဘာဖြစ်လို့လဲဆိုလေအဲ့ဒီအုတ်သားဆွဲလို့ကလေတော်လေးကိုချိန်နေရမဟုတ်ဘူးမမကိုချိန်နေရအော်ဒီပောက်ကြီးကရှောက်ပြောင်းနေပြန်ပြီဟုတ်တယ်လေအမှန်တိုင်းပဲပြောလိုက်တာပဲလေတော့ကြတော်လေးကစိတ်ကူးနဲ့ယူနေမှာဆိုလို့အုံမလေးအုံမလေးချိန်တယ်ညီရမြန်ငါ့ကိုယူမယ်ဟေးတာပြီညီတော့စေတနာမရှိဘူးငါ့ငါစားတယ်အကုန်စားပြစ်မယ်ဟာဘလုံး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 နောက်တာနောက်တာဘလုံးပါအေးဘလုံးရှိလို့ပဲအခုလာစုံနေရတော့ကစ္စဖွင့်ထားတာပဲနေမှာပါချောရှိမှာတချင်လာစုံနေရတာအဲ့ဒါပြောတာပေါ့ဒေါ်လေးတူမလေးအဲ့ဒါကိုကစ္စဖွင့်ထားတာတဲ့မဟုတ်ပါဘူးမဖြစ်နိုင်တာI'm going to go to the hospital.
ไม่ปุ๊บใช่ใช่อ่ะป่ะนี่ป่ะเลยเอามาบ่าวก็อีเอ้ใช่ใช่มามองเลยอุตส่าห์ไม่ชินหน้าตัวนี่ล่ะฮะไอ้โยมน่ะนี่เราบ่ารู้นี่ล่ะเว้ยตะมื้อน่ะกูเนี่ยอะที่มาสาไทแม่นี่จ้าเนาะเอ้อกูพัดลงไม่ได้หรอกมาจ้าดินเนี่ยอตันนี่จ้าอย่าหรอกตั้วอย่าหรอก ก่อนหน้าก็ง้าวผมยอมๆดุขะพี่ไม่รู้ไหนงานเนี่ยตุ้ยพี่เฮ้ยไม่รู้ไม่รู้อ๋ออ๋อกระไรเอ๊ะจนเราจนเราจนเราอ้องนี่มีมาเซยอยู่เซยอยู่เลยมีมาดอลิโดซะอีเอตุ้ยไม่รู้ก็เชิญจอยจะมาบาลาลงจ๋าน้องอ๋อจ้องตะเช็นล่ะซุนเนี่ยโอ้ๆบ่ได้ๆอ๋อๆๆๆโอ้กระไรเอ๊ะ ถ้าเจ้าตะเช็นล่ะซุนเนี่ยโอ้ๆบ่ได้ๆๆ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 
ตีเลยเป้เป้อกกะเตียเนียขะเหมียวรู้ပြောတဲ့အတိုင်းဒီအချိန်ကိုကောက်ကြီးဘဲကြောင်းလဲဆိုတေးချာရနော်ဟာဟုတ်တာရေဒီရမှာအကြတာဆိုဒုနှစ်ယောက်ပဲတီဟုတ်တယ်ဟဲ့ရှေ့တပြားဆိုရင်ဘဲဥကောက်ကြီးရောမင်းတွေ့ရမယ်ဟုတ်ပြီအဲ့ဆိုရင်ရော MP4 ခင်ဗျားရိုက်တာတွေပါတင်ထားပေးပြီနော်ကြီးကြီးလှောက်ရှားလိုက်တော့ကျွန်တော်နဲ့ကိုစိန်ရောကဘဲပန်းမယ်ဟာရောဘူးလို့ရှိနေတယ် ไปไปอ่ะตําไม่รู้สิเนี่ยกองจี้อ่ะด่าเล่นเอามาดียักก็กองจี้เล่นเลยสรว่ายางกงน่ะอุตตาโรตะนาเด้ไม่หอบป่ะพี่อ๋อตัวๆเปล่าๆๆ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 ๆ
ခါကိုလေကျွန်တော်ဒါလေးနဲ့ရိုက်ထားမယ်မင်းသားယူချက်ချင်းပြန်ပြလို့ရတယ်ဟုတ်ဒီဒီမှာပုတ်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 ပေးတာလေအဲ့ဒါတက်တီတီတီလှုပ်ဆမ်းပါလှုပ်ဆမ်းပါလှုပ်ဆမ်းအဲ့ဒါအဲ့ဒါဆိုခွတ်ခွတ်အဆိုးအကလေးဆွတ်ဆွတ်ဆိုင်လာကျွန်တော်တီလုံးလေးနဲ့တီလုံးလေးဟာပြန်တော့ပြန်တာပြန်တာပြန်တော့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 နောက်တစ်ချို့နောက်တစ်ချို့နောက်တစ်ချို့ပြန်တော့ပြန်တော့ပြန်တော့ဘာတော့ဘာတော့ပြန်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 တော့နောက်တစ်ချို့နောက်တစ်ချို့ဟဲ့နောက်တစ်ချို့ဘာတော့ဘာတော့ဘီနေဘီနေဘီပေးနေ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 နောက်တစ်ချို့တစ်ချာဟဲ့ကဘောလာပြီကွာမင်းကလေမင်းသုံးရိုးရှိပြီအိုးမင်းသားကြီးကတာအရန်လာတယ်လို့ကျွန်တော်ဒီမှာဒီမှာဒီမှာကြည့်ဟဲ့လာတယ်ဗျာပန္တရာစိန်ကောက်ကောက်ကလာတော့လာတာဟဲ့ဟေးငါဆရာမြို့တော်ဦးသိအောင်နေတောင်မှာပဲကောင်းသေးတယ်ဟာကောင်းတာဗောပန္တရာမြာသိန်းတို့ပန္တရာကြည်လုံတို့တဲ့တာတယ်ဗျာထက်ကောင်မင်းကမြောက်ပြောနေတာလားမြောက်ပြောနေတာလားမြောက်ပြောနေတာမဟုတ်စားကျင်လို့ဘာစားကျင်တာတော့ဟောပါဦးဖားပြောနေတာမဟုတ်ဖားပြောနေတာမဟုတ်တကယ်လှတကယ်လှတယ်လှတကယ်လှမယုံကြည်မယုံကြည်လှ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 ဟဲ့ကောင်အဲလက်ကဘာတော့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 မင်းသားကြီးလို့ကာကျင်လို့ကာကျင်တယ်ကာကျင်လို့ကာကျင်စိတ်ကောက်ကောက်တင်ပေးမယ်တင်ပေးမယ်ကိုကိုကိုတင်ပေးရမယ်တင်ပေးမယ်ခဏတင်ပေးတင်ပေးတင်ပေးအခုတော့မအားသေးဘူးအမေခိုင်းတာလို့ပြေးစရာလေးရှိလို့ပြေးလိုက်ဦးနောက်မှလာတင်မယ်နော်နောက်မှလာတင်မယ်လာတင်တော့လာတင်မယ်နော်ပန္တရာကောက်ကောက်တင်ပေးမယ်နော်ခေကောက်လာခဲ့နော်东西啊这些人愣了没抽了我抓住狗了算算呀抽了一天来愣了呢没没理由这家人咋漂亮的好没呀这家住一人瞄不来呗人咋漂亮没带呀路边的那带呀他可没赢嘛可没赢嘛他就问没呀咋的嘛他也没有他这家住一人瞄不来的哦呀就给你拿回去ဘာပြောတာလဲ။ဘယ်ကမှမပွားပွေးကြတယ်။ဟုတ်။မင်းမေရောဒီကစားကိုသိလားလို့မေးတာ။ငါမေရောဘယ်သိမလဲကွာဖုံးကြောင်းသွားတာပေါ့။ဟုတ်ပါမေးဆိုလို့ဘယ်မွေးမွေးရအောင်မေးရပေါ့ငါ။အဘာလို့ချက်ပေါ့။ဘာလို့ဒီလက်ချောင်းမျောနေအောင်။ဟဲ့။အုံးကြီးဆိုတော့ကောင်းပါပြီ။လုံးလုံးလုံးပြီးဆိုရင်
ဘယ်ဘက်ကလုံရင်ညာဘက်ကလုံးဝမသိရဘူးဟေးညာဘက်ကလုံရင်လေဘယ်ဘက်ကလုံးဝမသိရဘူးကွာမှတ်လားအဲ့ဒါတိုက်ရတယ်ဟေးမောင်အောင်ကြီးရဲ့မင်းဘယ်လက်ကောညာလက်ကောလှုပ်လို့ရအောင်ငလာပြီလို့နော်ဟေးမင်းတို့ဘာဒီပြောနေကြတာလို့ပြောနေတာမဟုတ်ဘူးကိုအောင်ကြီးကမမတင်ရောက်လာတော့အံ့ဩသွားတာဟောထမင်းစလုံးမသိမ်းပါနဲ့ခင်ဗျာကျွန်တော်စားဖို့လာတာမဟုတ်ပါဘူးကျွန်တော်အကအသင်မေးဖို့လာတာပါခင်ဗျာကိုအောင်ကြီးခင်ဗျာသူ့စီမှာအကအသင်မလို့ပြောမိတယ်ဘယ်တော့ပြောတာလို့ဘဲခိုးတော့ငါမပုတ်ပုတ်ဘဲသူကြောက်နေတဲ့အချိန်မှာငါပြောမိတယ်။ဟောတကယ်အကတင်လဲအောင်ဗျာအကတင်လဲအောင်နော်။မဟုတ်လေတမင်းစားနေတယ်လေ။တမင်းစားနေတော့အကတင်အစားကြီးတယ်လို့။ဟုတ်ဘူးတမင်းစားပြီးရင်ကိုကောက်ကြီးအိမ်ကိုကျွန်တော်လာခဲ့မယ်။ဟဲ့အဲ့လိုဆိုရင်လည်းအဝသာစားလိုက်ပါတော့ခင်ဗျာကျွန်တော်ထိုင်ပြီးတော့စောင့်နေပါမယ်အကတင်ဖို့။ဟုတ်။အဲကိုကောက်ကြီးရာဒီလိုလုပ်ဗျာ။ဟိုခင်ဗျာထိုင်စောင့်နေရတယ်ကျွန်တော်တော့အားနာတယ်ဗျ။ဟုတ်။တခါလေးရောက်တုံးလေးနော်တမင်းလက်စုံလေးစားလိုက်ပါကျွန်တော်လည်း။ဟိုကျွန်တော်အိမ်ကစားခဲ့ပြီးပါပြီခင်ဗျာ။မရဘူး။နော်ကျွန်တော်ကကျွန်တော်ကျွေးလို့မစားရင်စိတ်ဆိုးတယ်နော်ဟုတ်တယ်ရန်ကုန်မှာဆိုရင်အဲ့လိုညင်းတာအင်မတန်ရိုင်းတယ်အော်အဲ့ဒီလိုလားဟုတ်တယ်ကျွန်တော်ကကိုကောက်ကြီးရဲ့ဒီသဘင်ပညာလေးကိုအရင်လေးစားလို့ကျွေးတာအဲ့ဒီလိုဆိုရင်လည်းစားလိုက်ပါခင်ဗျာစားလိုက်ပါပဲခင်ဗျာစားလိုက်ပါမခင်ဗျာလက်သေးစလုံးပေးလားလက်သေးစလုံးပေးပါဟုတ်လက်သေးစလုံးပေးပါအိုးခွဲလီလို့တော့စားပြီခင်ဗျာစားပြီခင်ဗျာစားလိုက်ခင်ဗျာစားလိုက်ထက်ထက်ပါဟုတ်ပါခင်ဗျာအသားလေးစားလိုက်ပါဦးအသားလေးရှူလိုက်တာခင်ဗျာဒါပါသားရောအဲ့ဒါဝဲတာပါဗျာဝဲတာပါဗျာဝဲတာပါခင်ဗျာဝဲတာရောခင်ဗျာဟုတ်ဝဲတာမဟုတ်ပါဘူးခင်ဗျာကျွန်တော်တို့ခင်ဗျားကြောင်းနဲ့ဘဲကိုခိုးပြီးစားတာပါခင်ဗျာကောင်းပါလေခင်ဗျာဟဲ့မသားဘူးမသားဘူးမသားဘူးစားလို့မရဘူးခင်ဗျာခုနကစားပြီးပြီဘဲသားခင်ဗျာဘိုက်ထဲကိုရောက်သွားပြီဟုတ်တယ်ဒီဘဲခိုးမှုပေါ်ရင်ခင်ဗျားပါအမှုတွေဟုတ်တယ်ခေါင်းကြမှလားကြမှာအမလီဗျာတိန်တိန်တိရိန်တိရိန်တိန်အမမေလေမသာမီဘီလာလာဘယ်နေဘယ်နေခင်ဗျားတို့ကတော့ကျုပ်တို့ရက်ကမပေါင်းသင့်တဲ့လူတွေပေါင်းပြီးတော့မလုံးသင့်တာရှောက်လုံးပဲဥက္ကရာရေရှင်းရှင်းပဲပြောလိုက်စမ်းပါခို့စားစားတယ်ပေါ့ဗျာအော်ခို့ခိုင်းအောင်ရေဟိုအဲ့လိုလိုရင်းရင်းမပြောပါနဲ့ရှင်ရှင်ကလည်းဟိုဒါကလူငယ်တွေသဘာဝအပြော့ပါအဲ့အဲ့နှကောင်အဲ့နှကောင်အဲ့နှကောင်ကလည်းကျွန်မတို့ပြီးညှောက်ပေးပြီးတော့စားနေတာပါရှင်ဟောကောင်းကြီးနော်ပြောပြလိုက်ဟုတ်ဟုတ်ပါရဲ့ခင်ဗျာကျွန်တော်ဆရာကိုခိုင်အောင်ရဲ့ဘဲတွေကိုကျွန်တော်ကျောင်းနေတော့ခိုးသွားတာသူတို့ပါကျွန်တော်ကိုကြွေးတော့အယိုးတွေပဲကြွေးပါလေခင်ဗျာအယိုးတွေပဲကြွေးပါလေခင်ဗျာဟေးလူညာအဲ့အယိုးကလည်းဘဲယိုးပဲလေအဲ့တော့တရားခံထဲမှာခင်ဗျားလည်းပါတယ်ဩဂရကိုကျွန်တော်မေးမိပါပြီခင်ဗျာအယိုးလေးတစ်ချောင်းစားတာနဲ့ခိုးမှုမြောက်သလားလို့ဟေးရပါမင်းတို့ငါဘဲကိုခိုးပြီးတော့မင်းရဲ့ရှိုက်ရီစားနေတဲ့ချိန်မှာဟာဒီငါတပည့်ကျော်ရောက်လာလို့ငါအဖြစ်မှန်တော့သိရဟုတ်ပြီ။ကဲနင်တို့တွေကလည်းလေစားစရာရှိစားကြတာမဟုတ်ဘူး။ဘာဖြစ်လို့သူ့သွားကြွေးတာလို့။ဟောအနီလေးကလေကျွန်တော်တို့စားနေတော့နေတော့ရောက်လာမကြွေးလို့ရမလား။အဲ့ဒါနဲ့ကျွန်တော်လည်းအပိုင်ချုပ်လိုက်တာ။အေးအဲ့တော့ကြွေးလိုက်တော့မှအမှုကပေါ်ပြီးမှလား။ကောင်းရောအမ။ဖဲပါဆိုစန်းကြီးဟာဖြစ်လာမှတော့ရှင်းပြရမှာ။ဟုတ်ပါလေရှင်ဟုတ်ပါလေ။ဟောဒီကကိုကန်အောင်ဂျင်းနောက်အောင်ရှင်းပြလိုက်ဟုတ်ကဲ့ပါရှင်ကိုကန်အောင်ဂျင်းနောက်ကျွန်မရှင်းပြဖို့ပဲရောက်လာတာပါရှင်ကဲကိုကန်အောင်ကျွန်မဘယ်လိုရှင်းပြရမလဲဘယ်ကပါပြောတာဟဲ့မဟုတ်ဘူးလေအခုဘဲလေဘဲဘဲဟေးစကားကိုရှင်းရှင်းပြောပြောပါလေဟွခမည်းတော်ခိုးသွားတဲ့ဘဲကအမဟုတ်ကဲ့ကျွန်တော်ကြည့်အင်မတန်ဥချာကောင်းတဲ့ဘဲမဟုတ်ကဲ့ဟမ်အဲ့ဒီဘဲမကတလကဥ30ဥဟမ်တနည်းမှာဘဲဥဘလောက်မလဲပြောဘယ်တော့ဘာဘူးမလို့ပါဘူးတလောက်ဥ30တနစ်ကိုဘဲဥ360ဥတယ်ကဲဟောကိုခိုင်းရတယ်360ဥတယ်လို့ပြောလိုက်လေပြီးနေတဲ့ကိစ္စကိုကျုပ်စကားမဆုံးသေးဘူးဟုတ်ကဲ့ဟုတ်ကဲ့နော်ဟုတ်ကဲ့ကျုပ်ပြောတာကအဲ့ဒီဘဲဥ360မဟုတ်ဘူးအဲ့ဒီဘဲဥ360ကနေပေါက်လာမဲ့ဘဲ360နဲ့60ဟမ်
ไอ้เบ้360อ่ะตะกาวหมูตะละอุ้ง30อุ้งเลยซวยไอ้เบ้360อ่ะตะเนี่ยมาเบ้อูบะละอุ้งเลยเปียเลียวๆๆจม้าอะเราไม่อะไรหรอกไส้ตั่วเนี่ยไม่ตั่วได้กูโอ้กระดาบ่เป็นทัดอยู่มั้ยเนาะอ๋อไม่รู้บ่กูอ๋อสุแล้วกูคายเอาตั่วไปเลยเฮ้เจ้าเลยไม่ตั่วได้กูจ้าเอามากูจุ๊บเลยไม่ตั่วไหนดอกบูหลอเปียดาไอ้เหล่าจี้เนี่ยเกษาอูใครไม่รู้ชิ แกดูเลยอันนี้เลยมามาชื่อแต่ซีบ้าเดียวเลยเนี่ยไม่ใช่ซีบ้ามาป้าวพี่ย่อเองเนาะมาไม่ย่าหรอกเฮ้บ่ลงจักมาเนาะเฮ้มันได้ดิโหลชื่อว่าแหละอังเกงจนตะคู่ลงเนาะบอกไปได้โหจนเราอเปาะตะบ้อเนี่ยลงไล่ได้เกษาอังเกงเบ้มันไม่ติดหรอกบ้าว่ะอ๋ออังเกงมาเบ้ชื่อนี่มันไม่ติดหรอกเฮ้ยอ่ะปอซ้อเนี่ยนี่อ๋ออังเกงมาเบ้ฤมวยทามันไม่ติดหรอกบ้าโหลเฮ้ยอ่ะ งาม้วยถ่าได้เบ้มวยเนาะตุ๊ยม้วยถ่าได้เบ้วอไม่รู้คู่พี่ฉะซาเสียล่ะฮะมาซันจิใช่คณะดูบ่รู้ก่อนเอ๊ะยางกูมาเล่นดีโลเว้ตุ๊ยม้วยปิสิโกซะเนี่ยอ๋ออ๋อไอ้หลูเนาะไม่เปล่าอะไรกูคายเอาเยแกตุ๊ยเลยเมี้ยอะไรกวยเมี้ยหลุดตาเนี่ยเป็นမျိုးยูเซ็นสไลด์บ่เปล่าขันได้อ่ะพี่เมี้ยเนาะอังเกอะหลูမျိုးยูเนี่ยฉีพี่รอเราไม่เปล่าว่ะเนี่ยโหจนเราอนิเนี่ย อันเกอร์รูเบมิวเอ้ามีอ๋ออันเกอร์มวยเท่าเนี่ยเบมิวซะกูဖြတ်မိတယ်ဆိုရင်ဒီမှာပဲတထိုင်နဲ့ရှင်းလို့ရပါတယ်အန်ကယ်ဂျင်နတ်အောင်လဲကျွန်တော်ရှင်းပေးနိုင်ပါတယ်ခင်ဗျာဟာလာဟုတ်အေးအဲ့ဒါဆိုရင်ခုနငါတွက်ပြတယ်ဘဲဥအရေးအတွက်တိုင်းတွက်ပြီးတော့ယော်စမ်းအာကိုခံရရဲ့ကျမတို့လေးစားတာဟိုဘဲဘဲတကောင်ပါရှင်ဟိုဘဲမျိုးစင်စစ်လိုက်တော့လိုက်ပြီးတော့မမျော်ပြားစီလဲလို့နော်
ก็แค่เอาเองไอ้เราต้องมาลุกกันเลยเปล่าเช่นที่นี่ไปเปล่าจะเอาเรื่องที่ไหนไปบ้างบ่ตัวรู้ย้อนในเนี่ยเช่นที่ที่ยาวเส้นทางไปบ้างเปล่าจีเด็กหูงงเงี้ยบ่เขาบอกเลยเขาไม่เอาไปหูไปตาจีเนี่ยยาวสีจริงเลยนะแต่มาบ่เบ็ดกองเงี้ยน้องหูเปล่าที่จะมาไม่เปล่า เขาบาดเจ็บเขาบาดเจ็บกูแค่ว่าโอ้โหเขาทำเยอะด้วยจะมาเรื่องเช่นนี้จ้าเนาะโอเคมาสั่งจีใช่ดีเยี่ยดีตามจู่ยังไปใส่หมูขยันตีเนาะโอเคตีมาเลยใช่ไหมเฮ้เจ้ากังเวจีกูกระยุสายพี่เปล่าเนี่ยนะโมบุขยันจู่จีไม่เอาโอ้โหเขาบาดเจ็บเอาแล้วจะพยายามมาไม่ยอมยินเลยนี่ขยันจู่ยังกูเปลี่ยนบูดา ไอ้ด้วยก็ยามาเลยใช่ยามาเลยใช่ไม่ยาวเลยจันโอดีมาตายเขาเส้นพี่หนีไปเฮ้ก็ไม่รู้เลยอันนี้จะมีอยู่บ้ากว่าบ้ากว่าอันนี้เลยอันนี้จะมาอยู่หรอวะใช่จะมาอยู่หรอวะกูใครเอาเนี่ยมาเดี๋ยวบอกเมียมาเดี๋ยวจะมาเอาไปกูมาช่วยอ่ะเอาไอ้ลูกยี่ห้อเช่นพี่ยังไม่รู้บ้านเนี่ยเฮ้ลูกเขาบ้านกูใครเอาเนี่ยเนาะกูใครเอาจันโอรู้ลูกวิ่งไหนนะบ้าหรอนอกดามิวมาพี่เอาข้างวันกระดิ่งเลยมาทุกใครไหมโฮบักกันนัก
ตัวเบลกับตัวเราสิเลยตัวมาช่วยไปบ้างเนาะเสร็จแล้วโอ้กระทายอยู่สิโดนเนาะโอเคป่ะโอ้กระทายอยู่เมียนาจ้ะเอาไปเลยเอาไปเจ๊ก็จะมาก็จีใช่อ่ะไอ้เราตีพวยกิษาไม่ไปด้วยเอาไปสิอ่ะ200 200 200 ตัวมันจีนเอาหูเฮ้ยช้างงูมาตะเข็นนำแม่จี้ได้ใส่มาเรามาเบ้กินตะกองชิดถองตะตองเอาไปพี่อ่ะอ๋ออะไรสมารู้ไล่จุ้ยบ่ล่ะโอ้โหอะกูเว้เบ้ตะกองณตองหยอดไล่อะไรเฮาถ้าจุ้ยไก่นี่เนี่ยมีมารู้อ่ะซ้ามาซ้ามุล่ะเนาะซ้าเนี่ยกว่าขะมะรู้อสางั้นลูกเนาะขะมะรู้ไปได้อาจารย์ๆเนี่ยอะกูปะสันณตองหยอดไล่อ่ะดิไอ้เปลี่ยนย่องเองเนี่ยอันนี้เลยปอกๆๆออกมั้ยอ่าเมียดิไอ้อะมันมาดิอ่ะ ပါကလို့သူပတ်ပတ်ဆုံးရောင်းတော့ငါတို့တော့အကြောင်းမကြောက်ဘူး။ဟုတ်။ထိုက်ရိုက်လိုက်ထိုက်ရိုက်လိုက်။အမေဒီပြောပြတော့ပတ်ပတ်ဆုံးရောင်းတော့မဟုတ်ဘူးလေ။နားကြီးမှာဟုတ်ပြောတာ။အာဟဲဟဲဟဲ။ဒါပေမဲ့မင်းနှစ်တောင်းရင်းလိုက်တာတန်တယ်။ကိုပြူပြူပင်ပင်မင်းကြီးနေသွားပြီလေ။စကားလက်ဆုံးတော့ကြာနေသေးတယ်။ကျက်တနာရှင်းနေတာဘယ်နဲ့စကားလက်ဆုံးကြာထိုက်ရိုက်ပါထိုက်ရိုက်ပါဝေ
တယ်။ဘယ်ကအမျက်ထွက်ရမှာလဲ။ဟမ်။အဲ့ဒါမြန်မှန်းတမ်းမိတာမဟုတ်ဘူး။ကျွန်တော်ပို့ပြီးမြန်မုံကျိုးသွားတာ။နော်။အဲ့တော့ဒီပတ်စံနဲ့တောင်းထွက်သွားတာတက်ကိုပို့နာရယ်။အဲ့လိုဖြစ်အောင်လုပ်တဲ့အဓိကတရားခံကဘယ်သူလဲ။
ဘယ်အမလေးလာခမရတို့ရဲ့ပထွေးကောက်ကြီးကောက်ကြီးကောက်ကြီးဟုတ်တယ်ဒီကောက်ငါတို့တတလုံးဒုက္ခပေးနေတာအဲ့ကောင်မရှိနေဘူးတယ်အမငါတို့ဒီကောက်မနိုင်ဘူးပေါ့အေးခမရတို့မနိုင်တာပြဿနာမရှိဘူး तू ကခမရတို့ငဲနိုင်ဖြစ်နေတာကျွန်တော်တော့မရဘူးရန်ကုန်သားနော်အယူကတမူးတာသွားတယ်ဆိုတာမျိုးအဖြစ်မခံနိုင်ဘူးကောက်ကြီးကိုပြန်ပြီးတော့စနစ်တကျပြန်ဖဲရဟာအဲ့ဒီအစီအစဉ်ကောင်းနေလဖိုက်မာလိုက်တော့ပေါ်စင်းတစ်ခွက်ဟုတ်ကဲ့တို့ပုံမှန်တစ်ခွက်မမာနဲ့မတိုက်ဘူးဥပစံနဲ့ကိုတောင်းနိုင်ရင်တောက်ပုံမှန်တိုင်းကျွန်တော်မထိုင်ဘူးဒီနေ့ပဲတောက်တော့ကောက်ကြီးမင်းလောက်တာလဖိတ်တိုက်မယ်တော့မတိုက်တော့ဘူးရောဒီနေ့ပဲတောက်မမနေစားသမားရဲ့တော့လည်းရှင်းပြီးပါပြီဒီရက်မှလည်းစီးနေမှာမမကြီးညီမလေးလေအလုံးလုံးနေရင်းနဲ့တော့စဉ်းစားနေတည်ပါဘာလို့လဲဒီလိုပါဟိုကိုယ်တားလို့အကြောင်းနည်းအမနေရမြာသူတို့အကြောင်းခေါင်းထဲရောက်နေဟာမဟုတ်ဘူးမမမဟုတ်ဘူးညီမလေးရိုးရိုးသားသားပြောတာဗာစေးစားရလဲဟာပြောစမ်းဒီလိုလေသူတို့အဖွဲကဘဲသားလေးတစ်ခွဝယ်ချက်ဆိုင်တာမှာအဖေကိုယော်လိုက်ရပြဿနာတော့ကုန်မှာမဟုတ်ဘူးအဲ့ဒါနင်းနဲ့ပါစားလဲနင်းဆိုင်ပေးရလို့လားမမကလည်းအကန့်နေပဲပြောနေရပဲဒီမှာညီမလေးပြောတာလေဘဲသားလေးတစ်ခွကိုလေမတက်မရပေးလိုက်ရတယ်လို့ညီမလေးကစဉ်းစားမိလို့ပြောတာဘာမှစဉ်းစားမနေနဲ့နော်အဲ့ဒါလေဘယုတ်ကြခြင်းနဲ့စိတ်ကြောင့်ဖြစ်တာကိုအုတ်တောင်ကြီးရတော့တိတ်ပြီးဘယုတ်ကြခြင်းနဲ့ပုံမပေါ်ပါဘူးမမရေမမနေရမနေ့တနေ့မှရောက်လာတဲ့သူကြောင့်နေရသိနေဟဟလားအိုးသူ့ကြောင့်သိရလို့တော့မဟုတ်ဘူးလေဟိုဒါမဲ့လေသူပေါင်းနေတဲ့လူတွေကိုကြည့်လေကိုစိန်ရိုးတို့ကိုအုံးသီးတို့ဆိုတာအဲ့ရက်ထဲမှာအဆိုးဆုံးလူတွေလေဟာအဲ့ဒါလေစိုးတဲ့သူအချင်းချင်းမလို့ပေါင်းမိတာနော်ကိုစိန်ရိုးတို့ဆိုတာလေငကိုရဲကမှသူများချက်တွေဘဲတွေအသေးနံတွေဒီလိုပဲခိုးစားနေကြလေအောက်တာလည်းဒီလိုစိတ်မျိုးရှိလို့ပေါင်းမိရနေမှာပေါ့ဟဲမမရေသူများသားသမီးများမညာမတာပြောနေလိုက်တာအဲ့ဒါဝင်လိုက်တက်တယ်နော်ဟမ်နေရနေရငါ့ကိုအဲ့ကျွန်တော်ကလည်းမလိုက်ပါဘူးဗျာကျွန်တော်အကူကြီးတောင်းလာတော့မလိုက်ရောနဲ့ဟာမင်းငါတို့စီရောက်ထဲကမင်းနောက်ကငါတို့တောက်လျှောက်လိုက်နေရလေအချုပ်ထဲမရောက်တော့အောင်ကံကောင်းမင်းရလေဟင်ငါငါတို့ဟာဒီအရာမှာကဲနေတာကြားလာပြီမင်းနဲ့ပေါင်းမှုကပူဆိုးကုန်တာဟာဒါဆိုလည်းမပေါင်းနဲ့ဗျာလစ်တော့အော်မဟုတ်ဘူးဩစိတ်ရိုးမင်းကစကားပြောဆိုကိုမတက်ဘူးဟာဗာပြောင်းမှုလို့ဟာဒီလိုရန်ကုန်သားနဲ့အပေါင်းသင်းဖြစ်ဖို့လွယ်တာမဟုတ်ဘူးသာတူမှာပေါင်းလို့ရတာဟုတ်တယ်မလားဟုတ်တယ်မလားဟုတ်တယ်ဟုတ်တယ်ခင်ဗျားတို့နှစ်ယောက်နဲ့ကျွန်တော်နဲ့တချို့နေရာတွေမှာတော်တော်လေးလက်ရည်တူပါဒါပေမဲ့အခုကျွန်တော်ဖြူဖြူတို့စိုက်ပျိုးရေးခြံကိုသွားချင်တာကိုလိုက်မပုတ်ပေးနိုင်တာကတော့လက်မညီဘူးဗျာဟာအဲ့ဒါလက်မညီရမှာဘူးလေကွာသူ့ဘက်ရလက်ကံပြောင်းနေကွာအဲ့ဒီစိုက်ပျိုးရေးခြံထဲမှာအချိန်မျိုးရှိတယ်အဲ့ဒါကြောင့်မလိုက်မပုတ်တာပါကွာဟာအဖေရတော့ဥဒ္ဒါဘစ်တော်ကတူးလာပဲအခုစိုက်ပျိုးခြံသွားစရာမလိုတော့ဘုံတော့ပါလက်ကြည့်လက်လာနေတယ်ရှင်ဟုတ်ကဲ့တက်တာတက်တာဟေးဟေးခဏနေပါဦးဗျာဘာမှပြောစရာရှိလို့လဲဘေးကိစ္စရှင်းဟောဘဲဆိုတာဟိုရီးစားကိုပြောတာမဟုတ်ဘူးနော်ဟိုဖြူဖြူစီမှာရီးစားမရှိဘူးဆိုတာလဲကျွန်တော်သိထားပြီးပါပြီဒီလိုကိစ္စမျိုးတွေကင်းရှင်းတယ်ဆိုတာလဲကျွန်တော်လေ့လာထားပြီးပါပြီအခုကျွန်တော်ပြောချင်တဲ့ဘဲကိစ္စကဟိုတနေ့ကဖြူဖြူတို့ဘဲမှန်မသိဘဲနဲ့မှားပြီးချက်စားလိုက်မိတဲ့ဘဲကိစ္စကိုပြောချင်တာအဲ့ဒါကိုဦးတာရောရောချက်ပြေးပြီလေပြီးပြီပေါ့ဟာကျွန်တော်အဲ့လိုလွယ်လွယ်နဲ့ပြီးလို့မရဘူးဗျဘာပြောလဲ?ဟိုဟိုဟိုကျွန်တော်ဘက်ကမှားသွားတာဆိုတော့အဲ့လိုရော်ကြီးပေးုံနဲ့မကျေနပ်နိုင်ဘူးလို့ပြောတာပါ။အဲ့ဆိုလို့ရှင်လည်းကျွန်တဲ့ကိစ္စဖြစ်နေဆက်ပြီးရှင်ပေါ့။အန်ကေကိုကျတော့ကျွန်တော်ကကြောက်တယ်။အရင်မြင်တာနဲ့လန့်တာ။လန့်တတ်ပြီလို့ပဲနော်။ဟုတ်ပါလန့်တတ်တဲ့ပြီကလည်းဘဲတကောင်တော့ချက်စားရဲရော။ကျွန်တော်အန်ကေဘဲမှမသိလို့ပါ။အန်ကေစီမှသာဘဲရှိမှန်းသိ။ဟဲ့ဖေဖေဟို
ကြီးစဲဟိုမဟုတ်ပါဘူးမဟုတ်ပါဘူးအငဲဘယ်မှန်းပြီးရင်ကျွန်တော်မလုပ်ပါဘူးလို့ပြောတာဟိုလူနှစ်ယောက်တွေ့လားသူတို့တွေအကုန်သိတယ်ဒီနယ်သားနော်သိရတာနဲ့ကျွန်တော်လုံးဝမတားဘူးသူတို့စားရရင်ပြီးတော့မှိန်နေတာရှင်းတော့ကျွန်တော်ပဲရှင်းလိုက်ရတာအဲ့ဆိုလို့ရှင်လေနောက်တစ်ခါအပေါင်းသိလဲပါလေကြည့်ပါဘောကျမဘေးနဲ့ပြဿနာတက်မှာဆိုလို့ရှင်ကိုသတိပေးနေရနော်ဟာဝမ်းသာလိုက်တာဗျာဖြူဖြူစီကအခုလိုစကားကြားလိမ့်မယ်လို့ကျွန်တော်လုံးဝမမျှော်လင့်ထားဘူးဘာလို့လဲဟောဟိုဖြူဖြူကကျွန်တော်နဲ့ဖြူဖြူအဖေနဲ့ကိုအဆင်ပြေစေချင်တယ်မလားမရှင်ပောက်ကြရလျှောက်ပြီးစဉ်းစားမလို့နော်ကျမမဖြစ်တဲ့နိုင်မဖြစ်အောင်လို့ပြောနေတာဟုတ်ကဲ့ပါဟိုဖြစ်ပြီးသွားတဲ့ဘဲကိစ္စတော့ကျွန်တော်ခွင့်လွှတ်တယ်မလားနောက်မဖြစ်စေနဲ့ပေါ့ရှင်ဟုတ်ကဲ့ပါကျွန်တော်ဆင်ញင်ပါမယ်ဟိုဖြူဖြူတို့ကရန်ကုန်မှာကျောင်းတက်တာဆိုရန်ကုန်မှာကျွန်တော်တို့တစ်ခါမှမဆုံကြဘူးနော်ဒီရောက်มาတိုက်တိုက်ဆိုင်ဆိုင်နဲ့လာစုံတာဆိုတော့ကျွန်တော်အန်ဒီလေးစီလာလေရတာလာအကျိုးနဲ့သွားပြီအရှိကိစ္စပါကျွန်တော်တို့သွားမယ်ဟုတ်ကဲ့နော်နေပါဦးမြောင်ဟိုကျွန်တော်ပြောခွင့်ရတော့လေးလေပြောစရာလေးရတော့ဟောဒီမောင်ရင်ကဟောဒီညီမတော့နှစ်ယောက်ကိုပါရီမြားပြောချင်တာရောပါရီမြားပြောချင်တာရောကဲညီမတော့နှစ်ယောက်ကိုဖက်ခမီးတော့ကအခေါ်တော့ရှိတယ်ဗျာရှိကတာကြွားပြီးတော့ရှိတာသွားပြီးတော့ရှိတာသွားပြီးတော့သွားပြီးတော့ဒီမှာမောင်ရင်လေးပြောစရာရှိတဲ့ကိစ္စအဝါဝါကိုကြုတ်ကိုပြောခဲ့ပါမပြောဘူးပြောလည်းနေပါလာနာတော့ဇက်တန်လေးနဲ့မလိုက်လိုက်ရပါလားဖအေးကိုနီးမျိုးစုံနဲ့အနောက်ရှက်ပေးနေတဲ့ကောင်နင်တို့ကဘာကိစ္စအဲ့တော့ခင်ရတာအေးဟမ်ဖခင်ကလည်းဟိုသမီးတို့ကအလုပ်ပြီးလို့ကိုယ့်လမ်းကိုပြန်လာတာပဲဥစ္စာဟုတ်ပါတယ်သမီးတို့နဲ့လမ်းမှာရုတ်တရက်ဆုံတာပါဖခင်နောက်မလိန်နဲ့ဟိုကြက်မပြည့်တဲ့ကောက်ကြီးဆိုတဲ့ကောင်ကမလိန်တတ်ဘူးနေတော့လူကောင်းတွေကငါ့ကိုလိန်နေတာဟုတ်တယ်ဟမ်ငါမွေးထားတဲ့တမီးနှစ်ယောက်ကလိန်မာလှကြီးရဲ့ဘိုင်းကောင်းကြောက်ပြီးနေတက်လှကြီးရဲ့ဆိုပြီးတော့အရထဲကချီကျူးနေတာငါကျင်နဲ့နေတာအခုဘာမဟုတ်တဲ့ကောင်းနေတော့ဘာကိစ္စပတ်တည်ချင်ရတာတော့ကြီးတော့ပါလေလုံးပါလေအင်းတော့ငါပုတန်ရောင်မလိုက်နဲ့နော်သူတို့နေဦးတယ်ပြန်လာလို့အခုလိုဖြစ်တာအကိုရလည်းကျမမလည်းတနေ့တနေ့အိမ်လုံးတနေ့နားရမှာမဟုတ်တာသူတို့နောက်တော့အမြဲပဲလိုက်နိုင်မှာမလဲအပေါ်တွေမပြောနဲ့နေနေတိုင်းထွေးမစားဘူးလားစားတယ်လေအစိုင်းချက်မှာပေါ့နောက်ရေးကြီးခွင့်ရှောက်လုံးတယ်တွတ်တွတ်မိဖို့တောင်းနေတွတ်နေတွတ်တွတ်ဘေးဟိုတမျိုးလည်းရေးတွားချိုးတာမဟုတ်ဘူးအေးတွားချိုးကြီးဟဲ့ငါစကားမဆုံးသေးဘူးအဲ့ဒါလည်းစောင်းတာပြောပါဗျဘေးမမဖေးကိုတင်းတဲ့ချင်းပြောင်းလိုက်လို့ဖြစ်နေပြီပေါ့ဘာမမဟုတ်ပါဘူးဟုတ်ပါဘူးအော်နေလို့မှာပဲငါအမှုကိုကြီးကုန်တယ်မမလေးကစကားဆောင်ပြောခိုင်းတာဟွန်းဒီမှာအဲ့ဒီကောင်တွေပတ်တည်လာရင်ငါဘာစကားမှမပြောချင်အေးဖြစ်နေမယ်ဆိုရင်အဲ့ဒီကောင်ဒီရက်ထက်မှာကိုမရှိစေချင်တာငါမောင်းထုတ်လို့မရလို့ပေါ့ကွာဟေးတွေ့မယ်တွေ့မယ်လာမယ့်နေ့အရက်လူကြီးရွေးပွဲကြိုင်ငါဝင်ပြိုင်တယ်အဲ့ဒါနဲ့အခုကိစ္စနဲ့ဘာဆိုင်လို့လဲပြည်ရင်ဟာငါအရက်လူကြီးဖြစ်ရင်ဒီရက်ထဲမှာမရှိစေချင်တဲ့လူတွေကိုမောင်းထုတ်ပြလို့ရတာပေါ့ဟာ။ဘာပဲလဲအဲ့လိုလုပ်လို့ရလို့လား။ဟာကိုရက်ထဲမှာဘယုတ်တို့ကကြာနေတဲ့ကောင်တွေကိုမောင်းထုတ်လို့ရတာပေါ့ဟာ။ဟုတ်ပါပြီဘေဘေရဲ့။ဟိုအဲ့ခါကျမှပဲလေ။အုတ်တာကိုဖေဖေစစ်တဲ့မောင်းထုတ်ပါတော့အခုလောလောဆယ်တော့ဆိတ်လျှော့လိုက်ပါတော့။ဖေဖေမှာလည်းမပေါ့မပါရင်းနဲ့။ဟာ။ဟုတ်ဘူးလေ။ဖေဖေမှာတိတ်တိုးရတာရှိရင်မပေါ့နဲ့လို့အဲ့လိုပြောအောင်လေ။ဟုတ်ပါဘူး။တမီးကအဲ့လိုအဲ့လိုပြောတာပါ။ဆိတ်လျှော့လိုက်ပါတော့ဖေနော်။အေးဖေကိုယောဂမတိုးစေခြင်းအသက်အန္တရာယ်မဖြစ်စေခြင်းအဲ့ဒီလိုအကောင်မျိုးနဲ့ပတ်သက်ဖို့မပြောနဲ့ခေါ်ရင်တော့လက်မကြည့်နဲ့ကြားလားဟုတ်ကဲ့မကြည့်ပါဘူးဖေအေးနောက်နေ့အလုတ်သွားအလုတ်ပြန်ငါကိုယ်တိုင်လိုက်ဖို့မယ်ငါကိုယ်တိုင်ပြန်ကြိုးမယ်ဟုတ်လားဟုတ်ကဲ့တမီးတို့တော်လို့ရပြီလားဟမ်နင်တို့အခုပဲလောက်ကပြန်လာတာလေဖေဘောမလို့ဟုတ်ဘူးရေသွားချုံမလို့ငါ့ကိုရှင်းအောင်ပြောရှင်းအောင်ပြောတွတ်ဘယ်လိုတမီးမှမသိကိုနေဟမ်မယူပါတယောက်တည်းဗျာဟုတ်တယ်နော်မင်းရောက်တော့ငါသွားလိုက်ပြီဒီ။ဟုတ်တော့ပြောတာမဟုတ်ဘူး။ဖြူဖြူမပါဘူးလို့ပြောတာ။အဲ့တော့ငါလည်းပဲသိမလို့ကွာမင်းကလည်း။ဒါပါကြီး80 3မယ်။ပြီးဟုတ်ပြီ။ညီမလေးယူပါ။တယောက်နဲ့တယောက်ရင်းနှီးပြီးသားတွေပဲ။ဘာလို့မြန်ပေါ်တင်ကြီးမသိချင်အောင်ဆောင်နေရတာလဲ။
ไม่ติดใจเอามาสั่งลุงเมียอู้ฉันรู้จักจะมาเอาหนีมาเพื่อไปสู้ท้ายฮะสู้กันได้เลยกูจะเอาสู้กันอะไรสักว่าพาลูกเลยเฮ้โหนี่อะจะมาเอาหนีมาเนี่ยเลิกกับเปลี่ยนแล้วอะมามาเชิญไล่ไปสกัดเปล่าเลยอ๋อไปกี่สัตว์ต้องมันนะเขาเด้อะเราไปไปอะไรตู้จีเมียรู้สกัดเปลี่ยนเปล่ามาแล้วสู้เปล่าจะมาเอาหนีมาเนี่ยสู้ท้าเลยกูรู้สกัดเปล่าแล้วมามาเลย โอ้ยมาเล่นพี่เบียบลูดีกว่าหรอตีลาบ่เอ็งเนี่ยกูเก่าจีเจ้าหลายเลยไอ้เหล่าตัวช่วยได้ปะอ๋อดีโลละกูจะสุขันอ่ะกูจะเก่งกองมันยังมาเลยกูดิพี่ๆไล่มันลาบีดันนี่มันกองมันไรมาเข้าปุ๊บพี่ๆเลยพี่ๆเลยมาเอาเลิกกิจสารเลยพี่เอ็งระวังทักใครหน่อย อ๋อไอ้เราต้องพิจารณาละพิจารณาละพ่อพี่ๆเลยเลือกตัวเลือกเปลี่ยนหัวหน้ามาตุ๊กเกอร์ไล่ปุ่มเลยตุ๊กเกอร์ไล่จูเม่เลยฮะตัวสู้ว่าอะไรแกแบบอาสุเลยลิโอ้กูเนี่ยกูเปลี่ยนทางไล่ป่านเนาะตัวจ่าลิกูเกาจีน้ากันไล่ลาลุด้วยตัวลุชินจะมาลิเอ็งอยากแต่แต้มไอ้ใช้แค่มาโมลุกันเนาะเปลี่ยนทางไล่ป่านเนาะมาลิไอ้เราไม่พิจารณาเนาะอย่าไปในบ้านจะกลัวกูไปเชื่อเลยนะ อ้าวกูรู้สักอะไรใช่ไหมนะอ้าวกูรู้สักอะไรใช่ไหมนะเช่อ๋อไม่บอกกูรู้สักอะไรรอบีรู้ยี่มาเลยเช่นว่ามาสรุปไม่เช่นเลยเนาะใหญ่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 ให
ช่างมันไม่กูอันนี้เก้ากูเอาแล้วจิ้มยาโรจาดีกว่าช่างฮะพี่จะบอกแล้วนะกูเก้าจีตะโกนลงช่วยตัวเลยว่าเก้าจีไม่เอาเราหยาบีเอาด่าไม่เอาไม่กล้ามาเจอ อะไรแต่สาฟูลงเนี่ยกว่าที่ลุงยาร์มาเลยอ๋อพี่พี่ไม่บอกกว่าพี่ก็อะไรเป็นกามาย่ามาบอกอ๋อจริงๆยาวเนาะรูปแบบแล้วก็ไม่ยาเลยกว่าไม่ยาเลยโอเคป่ะกูดีเฮ้ยขมย่าเยี่ยจีเนาะอเปมองอันนี้กูเกาจีเนี่ยตะโกลงตะเนียมาไม่จำช่วยตัวเราออกมาเนาะฮ่าอะไรเราไม่พูดเลยงานเรื่องเยอะกับตะจันสุลีมีเอ็งนี่บ้างหรือเปล่าอพยูยี่อพยูลีอพยูแหละอพยูปั๊บสนามมาจำตะโกลงช่วยเอาเราไหนนะ ดีกว่ามางาเดียวไม่ใช่ดิโอ้ล่ะไอ้เราเข้าเดไอ้เราเข้าเดแต่จันนี้ส่วนไอ้หมู่เนี่ยไปดูโชว์เท้าเวียนอะไรอะไรอยู่อย่างนี้เราเฮ้ยไม่พาริจังบอลเลยวะนี่มาอุ้มชมเนี่ยเด็กๆว่าเก็บว่าเก็บว่าขนาดเนี้ยขมย่ารู้พี่ว่ากูเข้าจีดีแล้วตัวนี้จะเตะจานอ๋อไม่อะไรดีแล้วตัวนี่เรื่องตัวนี้จ้ะไอ้สุกุลนี่ไปหมดเลยเฮ้ยจันนี้กูเซียนอยู่เนี่ยเลสเซนกันไม่แม่ปีนี้จันนี้กูเซียน เป็นนอกเวียนในวีดีโอกูเกาจีเอ็กซ์การ์ดิโอคันซามิโอเคเต้นเต้นมาเลยพี่โอ้ยเจ็ดเอ็กซ์เข้าเบี้ยวหลงได้ไหมเข้าพี่ได้พี่ไม่ได้ต้องอยู่ไปต้องไปเบสซี่กี้อะไรเลสเซอร์ดีมากเบี้ยวเชียวไม่ไหวแล้วไม่เข้าแล้ว ยาสเวนสันนาวมาตามบีบีเดียวกันชูมือยีเดียวกันชูมือยีเดียวกันยุบไปทางมาลาเดียวฮ่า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 ฮ
哎，昆里亚的爷爷啊，你哦，老衲高高兴兴，老衲妈咪老咪大，怎么样？昆里亚的爷爷，我真牛，跟伢表来比，表比比啵，比啵，伢伢伢比，伢伢比吧，伢比呀，伢比呀，伢比呀，伢伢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 伢
Angge, Piu-piu. Angge Piu. Oh, Minu belum lu kau di dalam. Angge ni memang Piu-piu melakukah Minu malay. Piu-piu malay. Angge so tu Piu kau lah. Piu-piu apa Piu-piu kau lah, bo. Angge lau dua macam kau ni juga. Minu dia yang si kau bala. Minu biasa nak bo jauh lu ni Minu kau ni. Mali.
Mama Singpu. Mangli, lo teh malai ibu ini balut dah lagi. Mama ulam lo. Langli, apa u? Tercelam macam ni boleh jadi lalu ya apa aku punya lagi. Kau mana tu ni ada? Oh, angkai ada jual apa kamyah? Eh? Oh, angkai ukuran lo kau bawa no? Mangli, Mangli ye, mimi lo piao ye suri lagi dah. Jono, ye suri lagi apa? Di mana? Mereka aku ya tak bisa lawan pihak. Tadi ni balal lo dah ni. Cari alam apa? Angkai itu apa? Jono, angkai u, bermani ni aku me. Bermani so, balik. Jono, angkai u ye cuci mulu apa? Hei, ni apa? Ni je bau ni. Macam ni mana angkai? Baham bau apa ni? Mereka ngaji u balal lo dah ni. Angkai u ye cuci mulu apa? โอ้ด่าเจ้าท้องแต่มาเฮ้ยอ่ะเจ้าท้องนะอย่าเยี่ยชอบไม่เอางั้นมาตายอีกละบ้ากว่าเลยบ้ากว่าบ้าบ้าบูอันเงี้ยบ้าบ้าบูจันโอ้ไอ้ลูกสุดๆเราบ้าบ้ามาตายอีกเยี่ยชอบไม่ได้ปุ่นจะมีเบี้ยเราบ้าบ้าเนี่ยมาท้องนะเสียงละเสียงนี้อะไรเนี่ยมาเสียงนี้เลยบ้าบ้าเลยอันเงี้ยเสียงเนี่ยเยี่ยชอบไม่รู้ว่ากันเนี่ยเฮ้ยอ่ะมีเงาเยี่ยชอบไม่จำรู้งั้นบ้าดังอ่ะกูรู้ยังไม่ทุกงั้นมีสิ่งเสีย
อังเกอคุณหลุดพี่นี่ละฉันต้องมาตามเงินชีบาร์เลยอังเกอคุณหลุดตะโกนร้องย้ายยันนี่ได้เลยเปี่ยวตัวอ๋อฉันต้องพิจารณาเสียให้ฉันต้องลุกไปเสียสิมาพิจารณาเนี่ยมาพิจารณาเนี่ยเก็บมาดูเลยคุณสรุปเสียเสียเนี่ยอยู่ด้วยเลยฉันต้องเปลี่ยนให้มาพิจารณาไปเลยจ้ะมาพิจารณาเนี่ยเก็บมาดูเลยคุณสรุปเสียเสียเนี่ยอยู่ด้วยเลยฉันต้องเปลี่ยนให้มาพิจารณาไปเลยจ้ะ ไปเลยบอกเลยผมยืนยันเจ้าไม่ยืนยันเจ้าอันเดียวจะโน้ตซีสุเบี้ยบ้างไหมอ๋อไม่ได้ยัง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 ไม่ได้ย
तू जनो सही सो जनो लोग बाम ला जनो तू तो मेरे चाइनी हाली ऐरा का पोसो ला नो ये ठहर मारी लूटी शिंजा में लोग बाने तू ने ना ताऊ मा मारे तो माँ मिले यंगो प्यान प्यान मैं प्यान उसे नाली टी या करे काउने से यारों में ऐरा नेती लो अरे मैं सेंसी आऊँ सही चा बाबी लोले ठीक है माँ उखाई आऊँ ना म्यू म्यू ना पोंग में बा ऐले बाबी ले ला चनो आतू तो मियो पाई मिसो इन चनो ले ठीक है माँ ओसा आना न्यू बाबी राजू इन अनिले ओ ठीक है माँ ये लुजी पियो चनो कमें अनिले ये शियो ना लोग बाबा तूने हाँ आप जनो ठीक है माँ उन्हें ना ไอ้โห นี่ ดิรอเนาะไม่ย่าတော့ပါဘူးตะเมียเสียวงอ่ะเลยပြောပါတယ်ဒီตลอดนี้ก้าวมาပါပြီတဲ့ဟုတ်တယ်ဖေဖေတမီးတို့อ่ะလေတောက်ဆေးပုံမှန်တိုက်ပေးရမယ်အဲ့ဒါဆိုရင်လေဖေဖေလေဒီတက်ရာချင်တော့မရတော့ဟမ်ငါဘာဖြစ်လို့ရာချင်နေရမှာတို့ဟုတ်မဟုတ်ပါဘူးဟိုကင်းငင်းရှင်းရှင်းပြောက်သားမှာပါလို့အဲ့ဒါမပြောဖေဖေဟောအငယ်မှာလေငင်းကလေးပြောလိုက်လို့ရှင်စကားမပြောတတ်မဆိုတတ်ဘူးဟုတ်ပို့ပြီးကြီးွ
ကျွန်တော်တောင်းမှန်ခွင့်ပြုပါအင်္ဂယ်မင်းမတောင်းမှန်နဲ့မင်းမျက်နှာကိုငါမြင်တာနဲ့အခုပြန်ရှားလာပြီဟုတ်ကဲ့ကျွန်တော်သိပါတယ်အင်္ဂယ်ရှားနေတာကိုလည်းကျွန်တော်ကူညီပေးခြင်းပါမင်းပါစကားမဟုတ်ပါဘူးမဟုတ်ပါဘူးအင်္ဂယ်အင်္ဂယ်အရာသက်တာအောင်လို့ကျွန်တော်ကူညီခြင်းနဲ့လို့ပြောတာပါမကူညီနဲ့မင်းမကူညီနဲ့ငါကိုဆေးခံပြနေရပြီဟုတ်ကဲ့အဲ့တဲ့ရင်ကိုကျွန်တော်ကြားပါတယ်
ော့မပြောပါနဲ့အန်ကယ်ရဲ့ကျွန်တော်ကလေကျွန်တော်အပြစ်ကိုကျွန်တော်တီးပြီးတော့အန်ကယ်ရှေ့မှာ
ဝင်ချတောင်းမနေနော်အငယ်ပေးသမျှအဖြစ်ကိုလည်းကျွန်တော်ခံမမယ်ကျွန်တော်အငယ်ကိုမိဘလို့သဘောထားတာပါဟဲ့ကရဟောအမမဟုတ်ငယ်အထင်မလွဲပါနဲ့ခင်ဗျာကျွန်တော်ကမိဘလို့သဘောထားတယ်ဆိုတာစုံသွားတယ်ကျွန်တော့ဖေလို့သဘောထားတယ်လို့ပြောတာပါဟဲ့ကမင်းပေါ်ဆက်လာပြီစိတ်ထဲမှာငယ်မလုပ်ပါဘူးအရှင်လည်းဖြစ်ပြီးသားရပြန်ပြောမလို့ပါနဲ့တော့ဖြစ်ဖြစ်ရှာနေအမြဲဆုံးထွက်သွားလိုက်ပါကျွ
ไปมาไม่เอาอ่ะไงจนเราแกดูเผ็ดไปแล้วตองมันน่ะว่ะไงไอ้จนเราแกไม่ซวยเลยฉันไม่เห็นเลี้ยบอลลงตะลงลงตะบอถ่าพี่ไหนน่ะจันได้ไล่บาร์ว่ะไงจนเราจองจนเราจองอังเกตะโกลงย้านนี่ล่ะจนเราจนเราไม่รู้นายมูอ่ะไอ้ตะโกลงสุดน่ะอยู่แท้มาเจอได้ดิตะโกลงนี้บาอันนี้มาแล้วไม่เจอได้ว่ะโอเคป่ะไงอ่าอย่าไงจนเราจองย้านนี่ล่ะว่ะอังเกตะโกลงนี้บา ขึ้นหลุดได้ဆိုတဲ့စကားလေးတော့ပြောခဲ့တာဟဲ့ကမင်းငါ့ကိုမိမျိုးစုံနဲ့စိတ်နှောက်ရက်ပေးနေမင်းတို့တသက်လုံးကခွင့်မလို့အငငယ်ကကျွန်တော်တသက်လုံးခွင့်မလို့ဘူးဆိုရင်ကျွန်တော်လည်းတသက်လုံးမလို့ဘူးမလို့ဘူးဒီကောင်ပါပြပြအကျဆုံးခွင့်လို့တော်လို့ပြောလိုက်ပါအဖေဖေကလည်းမပြောမချင်သူလည်းမမှောက်ဘူးမင်းဟာဒီကောင်ပါမင်းပြောလိုက်ပါဟိုလမ်းမကြီးပါလေမလို့ဘူးလည်းမကောင်းပါဘူးအမှုရှက်လာပြ
ไม่ใช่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 ไ
ကိုစင်ရုံးနဲ့ကောင်းပြီးတွက်ခဲ့တော့ အကယ်ဒမီရှော့မြင်နေမြင်နေရန်ကုန်သားရဲ့မာယာများလားငါယုံသွားပြီအဲ့ဒါမပြောနဲ့တော့ကျွန်တော်နိုင်သွားပြီနော်ဟုတ်ပါလေအဲ့တော့လောင်ကြီးအတိုင်းနွားနို့အဝတိုက်ဒါဆိုတော့လောင်ကြီးလည်းကောင်းမှတ်ပြီလားအဲ့တော့သူ့ကိုမင်းခေါ်သွားရင်နို့အဝတိုက်လိုက်တော့ဟမ်အိမ်မအမေပဲရှိတယ်ဟမ်ဘာရှော့ပြောလဲမဟုတ်ဘူးလေမဟုတ်ဘူးအမေရှိတာချိန်မှာငါနွားနို့ခိုးလို့မရဘူးအဲ့လိုပြောဟုတ်အဲ့ဆိ
င်ပြီးတာပဲလာတောင်းသေးဦးတော့တယ်သေးဦးတော့တယ်နော်ကိုရောင်နေကိုချစ်တယ်မင်းနဲ့ရောင်နေဘာမှမတော်ဘူးလေကြာရင်ပတ်ဝန်းကျင်ကပြောစရာဖြစ်လာတော့မယ်အဲ့ခါကျမှမင်းရောအဲ့ကလေးမောင်သူများတို့ကွာမှာပက်လက်ညောကြရမှာကိုပိုင်ပတ်ကနေပြီးတော့တီးကိုလက်ထပ်ဖို့တီးအားစားပြီးတိုက်တွန်းရလောက်တဲ့ ठी တော့တီးမလုံနိုင်ဘူးမဖြစ်တဲ့ဦးဆိုတာတီးပဲမဲ့ရောင်ကြီးတော့ပြည့်ရှိပါရဲ့မမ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 အားရဲ့ချက်ကပိုင်ဆိုင်ရဖို့ထက်ဒီဘအလုပ်ကပြန်လာပြီလားမမြင်ဘူးလားဩမြင်တယ်လေမင်းတို့မေးတာပေါ့ဘာတို့မေးနေလဲယူဘကိုမေးတာလေမန်နေဂျာအတွက်လို့မေးတာလေဆော့ထိုးလိုက်ရသေုံးမယ်သူများနဲ့ရိုက်ချင်နေရဟမ်ဟိုမောယူဘရဲ့လက်ခါစတာဟိုယူဘအခုအလုပ်ကပြန်တော့ဘယ်တော့မှအိမ်ပြန်မှာပေါ့အိမ်ပြန်မှာအိမ်ပြန်မှာဆိုဒါလေးယူပါမှာလားအဲ့ဒါဘာလဲစာဘာစာလဲရီစာစာဟဲ့ရီစာပေးတယ်ခဏလေးပါဗျာခဏလေးပါဟိုယူပါရင်ဟိုရီစာစာအလုံးမတင်ပါနဲ့ဟုတ်အုံတားနေပြီးတော့တူတူတောင်းပန်နေတာဒါပေမဲ့လူကိုယ်တိုင်တောင်းပန်권မရလို့စာနဲ့တောင်းပန်နေစာပါဒီမှာဟုတ်ရှုံးရက်တွေလာမလုံးနဲ့နော်ဘာစာမှမယူဘူးဟိုက်စာကိုယူမလားမယူဘူးလားအဲ့ရောပို့လိုက်မှာနော်လူတော့ဘာထင်နေလဲဟာဟာဘာဖြစ်ဖြစ်ပေါ့မယူဘူးယူပါယူပါဒီမျိုးဒီစားလေးပေးပြီးပါယူပါလေတောင်းပါပါဒီစားလေးယူသွားပြီးပါသူစင်ရုပ်ချစ်လမ်းမိုက်မှာလူပြင်းလို့မကောင်းဘူးနော်ဘာဖြစ်လို့လဲဟာနောက်မှာဖေးဖေးပါလာတယ်ဟဲ့ဟာလုံးအဲ့မင်းရောကကျွန်တော်တဖက်တော့ကသူ့ဆရာတောက်ထားတယ်နည်းနည်းယူပါကိုရီယိုဟာ
ีซาวนิวลาเนาะเปเปติโลရှင်กูพยายามกูရှင်มะม่าแหละไม่อยู่ลาลุมาไม่ย่าราโหกูเซ็งยูสวยเลยอ่ะอติ้งไปไล่ตาตอจาเปเปเปลี่ยนยောက်ลาไอ้เฉยเนี่ยโต้นี่มาโปซูกูมาอะจังญาติมาเนี่ยอยู่ลาแกอ่ะโหอะสรแล้วตะคายปิดขึ้นไล่ป่ะล่ะมาลุดีที่อยู่ลาดีเลยลูกอ๋ออะสรตะเกมาพัดฉิมปูบ่ย่าลิตะคายไปลุกไปอ่ะအဲ့လိုတော့မလုံးနဲ့လေဟာမင်းကဒီတိယူလာပြီးမှတော့ငါအထဲမှာဘာရေးထားလဲဆိုဖတ်ချင်တာညီမကြီးမသိရချင်ဘူးမင်းဖတ်ဖတ ไม่ติดอยู่เนาะตัวลูกโกเอลาต้อมมันลูกไม่ยาลูกซาเน่ต้อมมันจริงเลยสรุปญาติเลยอยู่ละแก่อ่ะโหยีซ่าซ่าสรุปเนาะกูเกษากูရှင်ไม่รู้ชื่ออ่ะมาแหละฮ่ากูแจ่มๆแต่ไม่แจ่มๆด่าเว้ยบ่อ๋อเนี่ยมาหึโหเนี่ยง่าลาพี่รออาจารย์ปี้เนี่ยล่ะถูกดิเลยดีเกษาโอ้ง่าเฟเฟเนี่ยตันไล่ลูกရှင်อีอมุมาเนี่ยก็เตยขั่นเนาะฮะไม่ใส่ญาติเลยเนี่ยลงว่าไม่ใส่เนาะเตยขั่นอสิทธิ์ก็กูอุ๊ดตาစီရင်ချက်ချရမယ်တရားသူကြီးကတော့ဖြူဖြူအဲ့တော့ကိုတရားကိုစီရင်လိုက်တရားလစ်ပြီဟုတ်လေတရားသူကြီးရဲ့မှလေမျက်နှာကျော်ဒီတရားကိုပဲမြင်မှုတည်းတရားခန်းကကန်ကုန်းသွားပြီနော်ဟာကြားဘူးလားတော့ရန်ကုန်သားတွေကတော်လက်ပါမင်းကြမှာတော်တော်ကစင်းနေတာဟာကျွန်တော်ဘာကစင်းနေလို့လဲဟာမင်းဖြူဖြူကိုစာပေးဖို့ငါတို့တယောက်ကအရေးစုံကြီးကိုင်ပေးရတာလေဟုတ်တယ်လေမင်းစာကိုယူပတဲ့ထဲငါကိုယ်တိုင်ထည့်ပေးတာဟုတ်တယ်အဲ့ချိန်မှာသူ့ဦးခင်များတွေ့သွားရင်ငါခွဲဖြစ်မှာလေအခုလည်းဖြစ်နေတာပဲဟင်မဟုတ်ဘူးလေအခုလည်းစားလို့တောက်လို့ဖြစ်နေတာပဲကျွန်တော်ဘာကစင်းနေလို့လဲလို့ဟာကစင်းနေတာပေါ့ကွာမင်းကလေဒီလောက်ကိစ္စအကြီးကြီးတော့ကိုင်ပေးပြီကွာအဲ့ဒီတယောက်လုံးတိုက်ခါမတဲ့ချောင်းဆိုးမယ်မှန်တယ်ပြန်လာတော့ဆွေးဘောထက်ကုန်မယ်။ဟောခင်ဗျားတို့ကလည်းဒါကအေးချိန်မို့လို့အေးတိုက်တာ။ဩညက်နေကြမှာ။ဗါလေဟိုအလီလာအလက်လာ။ရေနွေးဟိရေနွေးအဲ့ရေနွေးနဲ့မြေကပတ်လိုက်ရင်တကုံလုံးကိုလန်သွားမှာ။ဘယ်လိုပြောနေရလဲ။တကုံလုံးတကုံလုံးတားရေလန်သွားမှာပြောတာ။ကဲပါဗျာခင်ဗျားတို့ကလည်းကျွန်တော်ဘောမှာအဲ့လောက်ကြီးအညှိုးကြီးမနေပါနဲ့။ညနေကြရင်ခင်ဗျားတို့စားကြတာစားညနေစာကျွန်တော်အကုန်လုံးလိုက်ကျွေးမယ်ဟိဒါမှမဟုတ်တခုတော့ရှိသေးတယ်စားပေးရုံနဲ့မပြီးသေးဘူးဟမ်ပြပြစီကအဖြေပြန်ရဖို့လည်းလိုသေးတယ်ဩအဲ့ဒီကိစ္စအဲ့ဒီကိစ္စခင်ဗျားတို့ကူညီလို့ကျွန်တော်အောင်မြင်သွားပြီဆိုရင်ခင်ဗျားတို့ဂျေဇူးဆက်တဲ့အနေနဲ့ရန်ကိုခေါ်သွားမယ်ဟာမရောက်ဘူးတဲ့နေရာကိုလိုက်ပို့ပေးမယ်ဘယ်လိုလဲနေရာလေးအင်းစင်တောင်းဟာပြောတရားကြီးလူတွေပြားကြီးပဲเออโนไปเออเล่นดอกอ่ะชอกครับอ่ะชอกครับน้าเลยอ่ะไม่ได้หรอกว่าแต่เราเนี่ยถอยออกมาหมดเนี่ยกว่าไอ้เราดิเจซูเสร็จอ่ะไม่รู้เลยกว่าอะละกาน่าด่าบาเปียจนตาผิวๆเสียอภิยะลงอ่ะတော့จนเยผิวๆเยขะมยารู้2รอบเยยังงงตั้วพี่แล้วမျိုးอันหยอดเลยจ้าเมียเตเกอะลันอะลันเตเกเนาะอ่ะด่าซอยผิวๆเสียအပြေမရရအောင်ကုညီမယ်ကွာရောက်ပေးပြမယ်ရှိတိုင်းအမလေးဟာလောက်လိုက်တာကိုဥတာရဲ့ညီမလေးရလေဒီလိုဒေတာမျိုးမှာကို့လိုစတိုင်မျိုးကတွေ့ရခဲ့ပါလေဘာလိုက်လာပြောနေရလဲခဏနောက်တာပါကိုကလေဟိုညီမလေးကိုလည်းစတိုင်ဖြစ်စီကျင်းတော့ညီမလေးရေကြည့်ကြည့်လေညာကြည့်ကြည့်ကြည့်ညာလေးကြည့်လက်တော့နေတယ်ဟုတ်တယ်ညာလေးနော်ဟုတ်တယ်ညာလေးဒီမှာရှိသေးတယ်ဟေးအဲ့လိုနဆွေးမျိုးလေးရှာနေတာဟိုဒါရီလက်ရောင်နေတာလားဒါလက်ကျန်ဩအဲ့ဆိုလေယူလိုက်မယ်နော်လက်ကျန်မဟုတ်ဘူးလက်ဆောင်ညာလေးကိုစတိုင်ဖြစ်စေချင်လို့ညာလေးအတွက်ကိုဝယ်လာတာလက်ဆောင်လက်ဆောင်အဲ့ဆိုလေကျေးဇူးပဲကော်ဖီပြူနော်ဒါဒါဟေးကဲကနနေဦးလေလက်ဆောင်ယူပြီးအဲ့လိုလက်ထွက်သွားလို့ဘယ်ရမလဲညာလေးရဲ့နော်ဟုတ်တယ်ဟုတ်တယ်ညာလေးကိုကိုကအခုညီတောင်းမလို့ဘာကူကြီးရအောင်မလဲညီမလေးကနေဒီစက်
ဖြူဖြူစီကိုစာရောက်သွားပြီမလားရောက်သွားပြီလေအဲ့ဆိုရင်လေဖြူဖြူစီကနေအဖြေရဖို့ညီမလေးမှာပဲတာဝန်ရှိတယ်ဟုတ်ပါတယ်ဟုတ်ပါတယ်ယူပါရဲ့ငါတို့မှအားကိုးစရာဆိုလို့နင့်တယောက်တည်းရှိတာအဲ့တော့နင့်မှာဖြူဖြူစီကဖြူသူ့အတွက်တောင်းတယ်တောင်းတယ်နေအောင်နေအောင်နေအောင်အဖြေတောင်းမေးဖို့နင့်နေတာတာအဲ့စာကိစ္စကြအိမ်မှာဘာဖြစ်နေကြလဲသိလားဘာဖြစ်လဲတော်တော်ငွေတဲ့ခေါက်ကြီးပဲကွာတွေ့မယ်ကောတွေ့မယ်ဟုတ်တယ်အဲ့အကြောင်းလေကျမတို့ညီမနေရဖေဖေကိုမနေကိုညင်းယူပါတယ်ဒီမှာညီမလေးရဲ့ကိုကြောင့်ညီမလေးတို့ခဏခဏအဆူခံနေရတာစိတ်မကောင်းပါဘူးအဲ့တော့ဒီလိုလို့ညီမလေးတို့အဖေလည်းနောက်ထပ်ထပ်မဆူရအောင်ညီမလေးလည်းထပ်ပြီးတော့အကူအညီမပေးအောင်ညီမလေးအမစီကအဖေတခါလေးယူလာခဲ့လိုက်တော့စစ်ချက်ဟင်မဟုတ်ဘူးလေမဟုတ်ဘူးဟာအိမ်မှာဒီလောက်ပြဿနာကြီးတက်နေတာအဖေတောင်းမရအောင်ပါလားဟာဆိုတာပြန်ပြီးကြော့လကားနောက်တယ်မှာညီမလေးရဲ့ဟာညီမလေးအတွက်ညီမလေးဝစ်စီခြင်းတော့စေရနာတက်တက်နဲ့ဝဲလာတာအဲ့ဒါနော်ကဲညီမလေးကအဲ့လိုအဖြေတောင်းဖို့အခက်အခဲရှိနေတယ်ဆိုရင်အဲဒီတော့ညီမလေးကိုယ်တိုင်မတောင်းနဲ့တော့ကိုယ်ကိုယ်တိုင်ပဲတောင်းလိုက်တော့မယ်အာတိပြီအဖြေတောင်းတဲ့စာစာထပ်ပြီးပေးပေးရအောင်ပါလားဟုတ်ဘူးစာယူသွားလို့ရှိရင်ရှင်းရခက်ပြီးတော့နောက်ထပ်ထပ်ပြီးအစုခံနေရအောင်မယ်ဒီနေ့ညညီမလေးတို့ခြံထဲကိုကိုကြီးတို့လာခဲ့မယ်ဟာကောင်းနေမဟုတ်ဘူးမကောင်းဘူးဘာလို့ကမလေးကြောက်တယ်မရဘူးဝါမယ်ညီမဖြစ်ပါမလားငါကြောက်တယ်ဟာမမလေးဘာကိုကြောက်နေရလဲအဝေးသွားတွေ့ရမှာမဟုတ်လားကို့ချန်တယ်မှာလားဟဲ့ညီမဒီချန်နဲ့ခေါ်လိုက်တယ်ဟာဟာညီမလေးကောင်မဘူးသူကတို့ရောက်လာတာဖေဖေများမိသွားလို့ကလေငါကောင်ကမတွေ့ရဘူးသိလားအဲ့ဒါကြောင့်ပြောတာပေါ့ဖေဖေအိမ်မောကြတဲ့အချိန်မှာမင်းမင်းစစ်တူရအဲ့ဒါမှလည်းဟိုးကပြန်လာကဲလာပါပြောနေရကြောင့်မင်းမင်းသွားလာနော်လာလာဟာလာကြောင့်ဖန်တလိုက်တော့ရှိပြီတကယ်ထွက်တွေ့ရနော်အော်မင်းကိုထွက်တွေ့လို့ပဲမင်းရှိရောက်နေပြီကြောင့်မင်းကလည်းတော့ကင်လိုက်တော့ဟုတ်ကဲ့အော်ဘလို့လဲဘာလို့ချုပ်ပြောနေလဲ။ဟုတ်လေမင်းကဈေးကင်မယ်လေမင်းရှိကိုရောက်နေပြီဈေးမကင်နေတော့အဲ့ဒါကိုပြောတာဟုတ်ကဲ့ပါဗျာကျွန်တော်ဘွားမှာလေဒီလိုအတွေ့အကြုံကတော့ပထမအမှုဆုံးပဲ။ဘာမောက်တယ်။ဒီလိုတော့ပါလား။ဒီလိုလေ။ရောက်ခင်ဗျားတို့လေ။ပြန်တော့ဒီကောင်းလေ။ပြန်ပြန်ဟမ်။မင်းအလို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 ဟမ်။မင်းခုံမတော့ကတော့ထက်ချက်မခေါ်လိုက်ရတယ်။မင်းကဖြူးဖြူးမျက်နှာလဲမြင်မြင်ငါတို့မင်းရောက်ကားထုတ်တာလားပြော။ဟာခင်ဗျားတို့ကလေအဲ့လိုသဘောမျိုးပြောတာဟုတ်ပါဘူး။ကျွန်တော်တို့ကစကားအေးအေးဆေးဆေးပြောရင်ကြားရင်ကြားမယ်လေ။ဟုတ်ပါခင်ဗျားတို့မတ်တက်ရက်နေရညောင်းပါဆိုလို့ပွားလေးမှသွားထိုင်။ပွားလေးမှသွားထိုင်။အဲ့လိုလား။မင်းထိုင်ဆိုငါတို့သွားထိုင်မယ်နော်။ဒါနဲ့นี่ก็จะปวดเต็งว่ะเราตะลุงเนาะด่าตะลุงเนาะตะลุงเนาะดีกว่าเนาะทีมาชี้อ่ะดิตูรู้ม้องโทรไปแล้วทีมาบลาอึเจินสึกาပြောเจินพี่อยู่เฉยงาบลาป่ะอย่างนั้นโหพี่อยู่เฉยยามเลยส่วนลูกมันน่ะโมเล่นไม่เล่นเลยสิก็ไปอ๋อชี้จม้ารู้เพชรๆตาลงเนี่ยอ่ะမကောတာရှင်ပြောတော့ခဏပဲစကားပြောမယ်ဆိုတော့ကျမမမခေါ်ထုတ်လာပေးရအောင်နော်ပေးထားတဲ့လက်ဆောင်တွေလည်းတန်ခိုင်းပါအောင်ဟုတ်ဟင်မင်းကသူများကလက်ထိုးရနေပဲငါ့ကိုလည်းအပြည့်ခေါ်ထုတ်တယ်ဟုတ်လားမဟုတ်ပါဘူးမဟုတ်ပါဘူးမလေးဟိုလက်ဆောင်ကလေမယူရင်ရမ်းရကြမ်းမှဆိုလို့ပါဟိုမမကိုအဲ့လိုမှမခေါ်မထုတ်ပြင်သူတို့တွေကပြဲမှမဟုတ်ဘူးမယုံမင်းကြည့်ပါလားဟုတ်ပါတယ်ဟာဟုတ်ပါတယ်ရှင်ကဘာလာလုပ်တာထီလာတောင်းလားညာဤနေအဖြေလာတောင်းကြလားဒီအချိန်မတောင်းလို့ဖြူဖြူဖေရဖြူဖြူကိုအလစ်ပေးရမှာဟုတ်လားဖြူဖြူဖေဖေလစ်တုံးလေးဖြေပေးလိုက်တော့နော်မာဘာလို့ပေးရမလဲရှင်စားပေးတာတိတ်မှမကြသေးဘူးကျမလောလောကူပြန်ပေးကြပါဘူးဟိုဖြူဖြူအထင်သေးလို့ရှော့တွက်လို့ပြောတာမဟုတ်ပါဘူးဖြူဖြူအချက်ကိုအမြန်ဆုံးပိုင်ဆိုင်နေလို့ပါနော်ဆရာကြီးဆရာရဲ့ကျွန်တော်ကောက်ကြီးပါခင်ဗျာကျွန်တော်ကောက်ကြီးပါခင်ဗျာငနငေါ့ဟိုကောက်ကြီးမမဟေးဖေဖေနိုးလာတော့မင်းကိုကြီးရယ်ကိုကြီးအေးရှင်းမှာကိုကောက်ကြီးရောက်နေကိုကြီးခေါ်တာလားဟဲ့ရှင်ငါဒီအချိန်ဘာလို့ကောက်ကြီးကိုခေါ်မှာရောမသိဘူးလေကိုကြီးရယ်အေးရှင်းမှာအော်တန်ကြတာပဲเออแล้วสุดแล้วนี่ไอ้เสียชื่ออะไรไอ้ดอกมาตั้วจี้ได้มั้ยตั้วก
够几个啊？这些钱一交那弄的，把他弄来弄去啊！高姐，呀，没办法弄到路。哦，陈亚文，今天我开车去的，帮个那新哥哥陈大姨拉给王叔路，今天陈大姨拉给他王朋友。我呀，啊，姑娘陈大姨也去的了哩，没有我可能没那陈大姨。啊，妈妈话的是耶，办到那新哥哥妈妈话的，现在已经妈妈来对，是啊嘞，意思是变一把，办到那新哥哥们的现在嘛拿给没咯，变来保我，变变变，变来保你，可变嘛？好呀，哎，高你的前面，没那现在呢，伢现在妈逼来啊的路，哇，高姐，哦，我就看完呗啊。米三姐，你找了天天搞嘛来，啊？我杨哥嘛，我打我们奶奴，你是有看哪部台了？你这看了没嘛？别啥别来的，好了。妈妈要了，我这嘛我以为别听的吧呢？我妈妈要奶奴来了，这嘛来等人的来了，听哪位啊？哎，阿张你有听听讲的了，不要了，包，不要什么？阿苦我打可别多了，别哈嘞。啊不是，妈妈爷爷都不要怕，给你干嘛哩？阿培阿哩路钱。有钱人啦，好的，我搞你看你让你爸哪里？哈，好吧，我把钱放你手表里哪里？都是明天发的来，今天讲你都表了啊？哦，没撇步，没撇步，讲了没撇步，我过来快点没走。哎，我妈呀，过开哦，快没？爸，不，骗你爸不拉了。哦，都快没了，表了，好不？我打口别多嘞，都是明天快点没了，表了。我妈呀嘞，哎噜噜噜，撇把不拉了。我妈一路阳光偏，妈呀，这妈的妈掉在江堰开嘛喏。那不就是，这嘛也是话，两个人连的共同话嘞，起码别去查查啦哟。哦，这嘛妈妈有的时候来哪路去打嘛好不？嘿，他说第六十一间的米大叔呢，俺路呢不着路包门嘞。哦，妈妈爷，十一间的住哪第六吧？哦，不如我们来母爷当家的了，大米我不要了嘛不？都这米的呢，不打哪路生意嘞，都问都比多大几呀？大米我不要了。那不就顾客讲话哩，爸大爷他妈的要爸妈耶，嘛，那不就哩，我这妈六百提一嘛哩，他提些问题要米饭、鸭饭、菜饭，他牛的饭嘛，我妈耶，那不就哩，我妈一打哩，可别打哩，搞么哩，送哩白鸭皮的，羊羔嘛哩，等咱苗子我等你哒，嗯，我妈耶嘞，俺那说那么说吧，好个，大妹妹，多大几笔事业真的都赔尽了，变样没，那么说样了哩，俺一到北门的么，俺那说妈妈有把那几笔要女家哩。马三姐，马三姐，这老小些看的，这天快活路都冒泡茶的的啦。给，先来变咱妈，弄完啦去吧。你妈随手还得搞你弄的路，弄变变。OK 吧 ，OK 吧。爸，马三姐，打不住嘞，打不住嘞。怎么嘞？这妈殴打你，你扒皮了都。哦，啊，就这么又磕断嘞。我明天又讲耶，阿妹哦，哎，讲嘛嘞，妹啦，哦，这嘛老子妈妈呢？你，我三姐，看明阿妈不杀过白家罗，白家罗是？阿拉妈妈好罗罗，看明阿罗你妈娘罗，就闹白家嘛。哎呀耶，辛苦太巴西，这嘛当妈妈嘞，这嘛当妈妈，阿姑妈妈又要拿拿来哩，给你给啥子？想想想拿了吧。好吧嘞，姑爷，我这嘛嘞，这嘛他主要啥啥呀？单位有那嘛嘞，我现在没留言嘛子呀嘛，这嘛玩嘞单位你的吧？哦，为了现在我在屋里有来哩，可为这嘛这嘛的表表你啊？表表你，这嘛来看你嘛嘞，这嘛来表表你啊？是要见那路，一些没你的那路喏？哎呀，你什么？啊！路大没有没，路大没有没。马三姐，是，叫东西不拿来，叫东西拿来。我，我看下喂，我飘飘呢，嘟嘟嘟嘟嘟嘟，来信来你哦，这把路得给这个没地方，我先去这个没地方。哎，你给啥来哩？啥油来哩？哦哦，你都把它掉了哩，这把路我提啊。哎，那刚来叫来，你别没得啦。我飘飘呢，这电商哪里来了？要地方，我先去。哎，要不要讲不啦？哎，阿丽，看明天我大新手臂啊，包子也来了。通山梅林，干嘛来？不，哦，通山是哪样？那别写了，我这马上大爷单位有把梅了，不要可怜你过来的，这马如果对对上下辈吧，没事。哎，没对对上下辈，但是这苦了些喏，看明天呢，就这么有淘宝么中呢？我现在没表片片了嘛，没好打。没表嘞，没家庭户，就这么有嘞。哎呦，别打，看明天咋整？
เฮ้ยข้าไม่เอาเจ้าเชิญด้วยหรอกตัดปีตาเลยโอ้กูข้าเอาเฮ้ยกรณีเกษาอีสิ่งที่พี่เอาลุยอะไรสิกูรู้ดูดีเลยทารีเด็ดพิเศษเลยรู้ป่าวโอ้พี่เอาเลยมิ้งกรณีเลยอีสิ่งที่มาเล่นเนี่ยจีเกย์สองพี่เอาเชิญช่องเนี่ยฟังกันจะตีกันเลยโอ้เชิญเล่นเนี่ยประมาณเนี่ยเราเข้าอยู่ป่าวเนี่ยเนาะเฮ้ยป้าใช่รู้เลยป้าใช่รู้เลยเฮ้ยข้าไม่เอาเจ้าป่าวเชิญช่องนี่รู้ดูฮัลลี่ป้าใช่ยังดิ ผมไม่จำเมนูของเจ้าที่อาคันนาสูบีง่ายกว่าเอ้าเปียมาปอดูแล้วจงนั่นเนี่ยวิญญาณละโอ้โหทำไมเนี่ยแค่ว่าจะกัดตีเบสเนาะเจ้าจะมีผมมาด้วยด้วยเอาชาบีไอ้เจ้าจะมีผมมาด้วยด้วยหรอข้าไม่รู้จะสวยลงจะมีลงมีเอาเท่าไหร่ไหมที่จะทำมาเจ้าจะมีผมไม่จีใครเอาเนี่ยจะเอาเนี่ยสิเลยเตะตัวแม่โอเคบ่ไม่ดีก็ไปเจ้าไม่ต้องไม่ดีเจ้าไม่ดีจ้าไม่เนี่ย สิ่งนี้อยู่แล้วรู้แต่ไม่รู้เนี่ยเราเอาไม่เลยไอ้ลักข้าวไปเอาใส่อยู่ว่ะดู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 ด
ตาของเค้าเนี่ยบลูมวยถ่าล่ะลูกควายมวยอ่ะวะสิเอ้าเอาเปล่าเนี่ยมาบ่กูไม่อยากดิพี่พูดได้ไม่ต้องเปล่าเนี่ยมาบ่กูมาอีตามาจิ้วยังจะเปล่าเลยไม่รู้เนี่ยอ๋อตาไอ้นี่อ่ะนี่ซะมาตาเอ้อะกูไม่รู้ดีเองโหยောက်นี่เลยสรแล้วมิงลาเกษสวยเนี่ยหญิงเจ้าหูเว้ยมะล่ะอ๋อมาเดี๋ยวมาเค้าเนี่ยจกกูสกะอู้ล่ะต้านมานี่เนี่ยเนาะ มาผิดไหนเนาะเนี่ยเฉยๆบ่รู้เค้าไม่รู้ดีไอ้เนี่ยโหยောက်นี่แหละแม่อ๋อเอาดอกบาเลยกูขายเอาเอ้อแต่แม่ดิโหคลีริกเกษาโหผิดไปได้อ่ะเปลี่ยนไปลงย่าတော့ดามาบ่ဟုတ်ดาเออโหเอาทิ้งดูดิอีเนี่ยอ่ะดิอะกางซုံးผิดเอาซีซั่นไปบ่เว้ยชื่อดอกดามะล่ะลูกเนาะหมอมาเอ้ยหอบบาเลยจုတ်ติจုတ်ติเด้จုတ်กะตะมีเนี่ยเอากูอุ้ถิ้งเนี่ยแหละแพ้เอ อจีมะนี่อจีเพี้ยนนี่อตงไม่จ๋าหรอกดีเฉยๆที่เอาหยอกล่ะนี่เหมี่ยวไปล่ะเนี่ยบาดิจีจ้าเด้มาโหอะยัดปูตะหลอกญาเยมะมีเด้อดอกอ่ะตะမျိုးนี่น้อดิเตี่ยวตะမျိုးดิอตงไม่จ๋าหรอกงากูเล่มะขันจีเนี่ยหลูอะเล่ขันอ่ะดอกแม้ฮะดายีเซ็ดบาอังเกบากว่าดายีเซ็ดตันผิดมั้ยหลูโหโหไม่เฉยยีเซ็ดอึ่นนาอังเกด้วยชูพ่อนี่ดิดอกเว้ยว่ะขะมะมีเน่เนาะ ขมย้ําเมียนเนาะขมย้ําตาเนี่ยก็จุกตะตะลงป้องลงอย่ามาหมดเพชรน้องอ่อพี่ๆเวเป้ามาพอบ้ากว่าเหรอพี่ๆตะมีจ้องมามาเนาะโหมิงลาชื่อไอ้เฉยมาเลยมิงลาสกาแล้วเปล่ามาเนาะพี่น้องอ๋อมาเนี่ยง่าใส่หาลุกนี่ดิบ้าเลยโหนี่มามิงลาจองเนี่ยโหเบ้งนี่เหมี่ยวไปเอาไม่รู้ล่ะบ่เข้าป่าวบ่เข้าป่าวเดี๋ยวมามิงลาไก่ซะโหจุกตะคาแล้วเปาะพี่ตะคาแล้วซ้องเปียเลย ขะเหมียวเราอะเราตบอดูอ่ะมั้ยอ่ะโอเคပြောပါရှင်ทุ่งนั้นเส้นล่ะยะนี่ก้องยัดตายวยพี่แล้วมามิงลาเกษาโหซีเซ่มั้ยไอ้อะไรเกษาเนี่ยตะละจ่ายจ่ายมั้ยตะนิดจ่ายมั้ยจ่ายมั้ยไอ้ตอด้วยมาတော့จုတ်ตะมี้โหจုတ်เปลี่ยนตึ้งท่ามั้ยครับฮะอังเกโหอะเราโทนั้นอเส้นล่ะไม่ใช่ป่าวครับเนี่ยโหอะคือว่าเราเนี่ยเอามิงลาเกษาขึ้นนี่တော့โหเราเนี่ยเอาแล้ววนซวยนี่ขึ้นอยู่ป่ะ အငယ်တော့လူကြီးတွေနေကောင်းရက်သားရွေးတာတော့ရွေးပါချိန်တလောက်ကြပါစေရပါတယ်ဒါပေမဲ့အဲ့ဒီရွေးနေတဲ့ကာလအတွင်းမှာတော့ဟိုဖြူဖြူကကျွန်တော်အိမ်ကိုလိုက်နေတာပဲဖြစ်ဖြစ်ကျွန်တော်အိမ်ကိုဖြူဖြူကလာနေတာပဲဖြစ်ဖြစ်ဒါမှမဟုတ်လေကျွန်တော်တို့အတူတူနေတာပဲဖြစ်ဖြစ်အတူတူပဲဖြစ်ဖြစ်ဟေ့ကောင်မင်းကလည်းယူမင်းငါအိမ်ပေါ်ထိအောင်လာပြီးပေါ်တော့တော့ကြောင်တော်တော်နေလိုက်ပြောမ
မင်းတို့နှစ်ယောက်ကိုငါသဘောမတူနိုင်ဘူး။အေးငါသမီးအပြိုပြန်မဖြစ်လဲငါဂိယုမဆိုင်ဘူး။မင်းတို့နှစ်ယောက်ကိုငါမဖြစ်ဖြစ်တတ်တယ်နဲ့ခွဲရမယ်ကွာ။ဟုတ်ကဲ့။တာဟိုဒီချိန်မှာဥခန့်ကောင်ပြောတာကိုလက်ခံလိုက်ပါ။ဟိုနောက်မှတဖြည်းဖြည်းညှိယူကြတာပေါ့တာရေ။ဟုတ်တယ်တူပါဘူး။ဟိုဥခန့်ကောင်ပြောတာကိုကျွန်မလက်ခံပါတယ်။ဟုတ်ပါတယ်။ဟိုကလေးတွေကိစ္စ ਉਹ တော့လေဥခန့်ကောင်တို့ဘက်မှာဆရာကောင်းသမားကောင်းရှိတယ်ဆိုရင်တိုင်မြင်မှာဟို
ကျမတို့ဘက်မှာလည်းလေကျမတို့အားကိုးရတဲ့ဆရာကြီးဦးကျော်စွာဆိုရှိပါတယ်ဟိုကျမတို့လည်းသူ့ကိုတိုင်ပင်မှမယ်ရှင်ဟိုဖြစ်နေရင်တော့ကလေးတွေကိစ္စကိုအမြန်ဆုံးစီစဉ်ပေးတာတော့အကောင်းဆုံးပေါ့ရှင်ပါတယ်ကိုခိုင်အောင်ရေဒီအချိန်ကြာပြီးတော့တိတ်မဆွဲပါနဲ့ပြီးရဲ့အချိန်ကြာလေးကိုသမီးတို့ဘက်ကနင့်နာလေးပဲမလားတော်နင့်နာတာအချိန်ကြာမှမဟုတ်ဘူးနော်ဒီမျက်နှာယူငါအိမ်ပေါ်ရောက်လာတဲ့ကငါတော်တော်နင့်နာနေပြီတော်ဝါခင်ဗျားတို့ကြုတ်ပြောတာကိုသဘောတူတယ်ဆိုရင်ခင်ဗျားသားကိုခေါ်ပြီးပြန်တော့အင်္ဂယ်ကျွန်တော်တခုလောက်တော့ပြန်တော့မရဘူးဟိုဟုတ်ပါပြီအင်္ဂယ်အင်္ဂယ်သမီးကိုအင်္ဂယ်စီမှာခေါ်ထားမယ်ပေါ့နော်ဟိုကျွန်တော်တော့တခါတလေလေးဟိုလာတွေ့ခွင့်စကားပြောခွင့်လေးတော့ပေးပါလို့ဟေးငါမရှိတဲ့အချိန်လာခဲ့ဘူးကြိုက်တယ်ဘာပဲလာလဲရောဟိုကျွန်တော်တို့အေးဆေးဆေးစကားပြောရတာပေါ့လို့ငါမင်းနဲ့မျက်နှာချင်းမဆိုင်ခင်လို့ဒီစကားမျိုးပြောတာတော့ဟဲ့ကငါဘူးရှင်သူတို့နှစ်ယောက်စကားပြောနေတဲ့အချိန်မှာနင်အမြဲတမ်းအနာမှာရှိနေရမယ်နားလေလားဟုတ်ဟုတ်ကဲ့ပါအကိုကြီးပြန်ရတော့ကွာလာတာပြန်ရအောင်ကျန်မယ်နော်ပြန်လိုက်ပါအောင်လေပြန်မယ်နော်ဟုတ်ကဲ့ပါရှင်ရှောင်းလေငါတော့ပါကိုကိုတထေးတွေမြတ်တယ်ဟာကိုငါဝုဒ္ဓဆာဆာလည်းကြည့်ပါဦးကွာဒါတထေးဝုဒ္ဓလားလေအဝေးရှားကိုပြောတာမဟုတ်ဘူးအခုဘယ်ချင်းရှိပြီလဲခင်ဗျားတို့အေးရထားနောက်ကြတာကိုပြောတာဟာအေးရထားနောက်မကြအောင်အစိုးရညိုးတယ်နော်ဟုတ်တယ်အစိုးရညိုးတယ်ဘယ်လိုသွားဟာမင်းတို့အရောက်နောက်ကြတာငါတို့나이တခုဝင်ပြီးကွန်ကြီးနေလို့ဟုတ်တယ်အသိဝင်လာလားဟုတ်တယ်ဟောမင်းရတယ်ကွာကွန်ကြီးရတာကွာကိုအောင်ရွာဖြစ်တဲ့ကိစ္စကိုကွန်ကြီးရမှာပေါ့မင်းရတယ်ဟုတ်ကဲ့နောက်မျိုးကြောက်လဲဘယ်ဆိုးလို့လဲလူမှုရေးတွေပါတိတာပဲဩတော့လောက်တော့ဗောမပြောအောင်ဘယ်သူဆုံးသွားလဲကိုကောက်ကြီးလေကွာဟာအဲ့လူဆုံးသွားပြီလားညလေမမဟုတ်ဘူးလေကိုကောက်ကြီးမဆုံးပါဘူးမင်းကဘာရောက်ကြလဲကိုကောက်ကြီးမဆုံးဘူးခင်ဗျားတို့ပဲပြောတော့ तू ကရွာပြင်မှာတယောက်တည်းနေတာဆို तू အိမ်မှာနိုင်ဆိုတော့ဆုံးတာ तू ပဲရှိတာပဲဩဒီလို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 ငါတို့ရက်တရကွာဟိုမတ်တင်ဆန်းတို့မတ်တင်အောင်လို့ပြောအေး तू တို့ကတော်တယ်မှာထဲသွားခွေပြန်လဲလာလားကွာပင်မလို့ဆိုပြီးအဲ့ကိုကောက်ကြီးအရှင်မှာနားလားအဲ့ဒီမှာမတ်တဲဆောင်းမူရပောက်တာမတ်တဲစားပိုးတီပြီးသိရောအဲ့ဒီမှာဟုတ်တယ်ကွာမတို့အချက်ထုံးစံရတော့ကွာရောင်ရင်မှာစုံသွားရင်ယာတွေကိုယူလို့မရအောင်အဲ့ဒါကိုကောက်ကြီးရဲ့အိမ်မှာဒီဇာပနာကိုလောက်တာဟုတ်တယ်ဟွန်းအလောင်းကလည်းအဲ့ဒီအိမ်မှာပဲပြင်ထားတာနော်ဟုတ်တယ်လေလေးတန်စင်နဲ့ထားတာအလောင်းကွာမြေမကြမချင်းတော့တို့ကလာသားတွေကတော့ဟုတ်အလှဲ့ကြပါကွာအခုညီပြည့်သွားဆောင်တာပေါ့စုံနာမင်းကလေးဟုတ်တယ်လေဟုတ်တာမိဘအတိတ်ကောက်ပြီးတော့နှလုံးထုံးမလားမလုံနဲ့နော်ဒီမှာဖမ်းနေတော့လာမလုံနဲ့တော့အဲ့လိုမျိုးကျွန်တော်ကလုံမလားဩအဲ့ဒါဆိုရင်မင်းညာကြရင်မတ်တင်စားကိုခေါ်ပြီးတော့မင်းဖဲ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 ရိုက်တော့လာဟုတ်တယ်မလားခင်ဗျားကလည်းခင်ဗျားတို့စဉ်းစားနေတာတေးသေးလေးကျွန်တော်ကခေါက်ကြီးကိုနှိပ်ခုတ်ဖို့အကြီးစဉ်းစားနေတာဟုတ်တယ်မောင်းသည်ခင်ဗျားဒီဆိုင်ကိုမင်းတို့ငါ့ကိုပါဖြစ်လို့ခေါ်တာတော့မင်းတို့ဘာကြွကြွငါမစားဘူးနော်မကြွပါဘူးညာအရေးကြီးတဲ့စကားပြောစရာရှိလို့ကျွန်တော်ခေါ်လိုက်တာပါလေငါကမင်းကိုအကသင်ပေးရတော့မှလားဟုတ်ပါဘူးဗျာကဲကိုန်းဒီပြောစရာရှိရမြန်မြန်ပြောလိုက်တော့တော်ကြကိုကောက်ကြီးဒုက္ခရောက်မယ်နော်ဟာပန္တရာစိတ်ကောက်ကောက်ဘာဖြစ်လို့ဒုက္ခရောက်ရမှာတုံးဗျာဟုတ်ကငါပြောမှစက်သိမ်းထားလို့ဥတော်မင်းပြောလိုက်ပါတော့ကွာဒီလိုဗျာပြောပါခမည်းအိမ်မှာအလောင်းပြင်ထားတဲ့မတ်တင်ဆန်းကိစ္စပြောမလို့ဘလို့များလဲကွာမင်းညာခမ ्या အိမ်မှာ나ရေးစောင့်ပေးတဲ့ဇော်မင်းတို့အဖွဲကပြောတယ်ညတကောင်ကြော်ရင်မတ်တင်ဆန်းကခမ ्या အိမ်ပတ်ဝန်းကျင်မှာလမ်းထထရှောက်တယ်တဲ့ဒီကောင်နေမူးနေလို့ပြောတာဖြစ်ပါပါကွာဖြစ်ပါပါကောင်ကြီးရဲ့ခမ ्या ကအိပ်ပျော်နေလို့မသိတာဇော်မင်းတို့ကဖဲရရင်နဲ့စောင့်တာအရက်လုံးဝမတော့ဘူးဟုတ်တယ်ဇော်မင်းကမတ်နင်းဆောင်ကိုမြင်ပြီးတော့သတိလိပ်ပြီးဖျားသွားတာအဲ့ရထဲမှာတုံတုံလဲနေတယ်နေပါဦးမင်းတို့တွေမူးများမူးနေကြလားကွာမူးနေကြလားဟာကိုကောက်ကြက်လေကျွန်တော်တို့နည်းနည်းမှမတော့သေးပါဘူးညာကြောက်တော့အကြီးလို့ကျွန်တော်တို့အခုရှေးသေးတင်နေတာဒီကကိုကောက်ကြီးကြီးမှဟိုစောင့်မှာကျွန်တော်တို့အဲ့လေဟုတ်ကဲ့မတ်တင်ဆန်းအားတဲ့ညာဘက်ကျရင်ဒန်းထထလျှောက်တဲ့တရင်ကအရင်ထက်ပါတော်တော်နှံ့နေပြီကိုကောက်ကြီးတောင်လည်းမသိတာဗျအင်းအဲ့လိုဆိုရင်ငါဘယ်လိုလုပ်ရမလို့အေးကျွန်တော်တို့ကလည်းကိုကောက်ကြီးအတွက်ကိုပဲစိတ်ပူနေတာအစိမ့်သေးဆိုတော့တော်တော်နဲ့မကြွဘူးနော်ဆို
တကယ်လို့တချို့ပြီးသွားလို့ခမည်းအိမ်မှာစောင့်မေးမဲ့လူမရှိရင်ခမည်းအိမ်မှာခမည်းနဲ့မတ်တင်ဆန်းနဲ့နှစ်ယောက်ထဲနော်ဟေးပါအေးပါအေးခမည်းမြန်ကန်နေနေဟိုကကုတ်ချိုးတန့်ရင်တခါလေရှော့မလီးရမသိပါတော့ခင်ဗျအဲ့လိုဆိုရင်ငါအိမ်ပြန်ပြီးတော့အခုတည်းကဖခင်စာရွတ်ထားမှလမ်းမုန်နေဒါဝိသင်းစာတော်ရမ်းစာတာရရရပေါ်ကြီးတော့ဆိုရင်တော့ခောက်ပါပြီဟုတ်တယ်ဒါနဲ့မင်းကမရောက်ဘူးအဲမတ်တင်စာပေးရဲမှအတူဖြစ်တရုပ်ဆောင်မှာမတူတော့ဖြူဖြူဟေးဟိုနားလေဟမ်ချမ်းနေမသွားဘူးလားပြန်လာပြီရေချိုးပြီချိုးပြီဟိုအပြင်သွားပြီတခုသွားစားပါလားဟာအိမ်မှာပဲစားလို့ရအောင်ထိုးလေးလုပ်ပေးနေ။ဟင်း။ငါတော့ပေါ်တင်ပြောမှပဲရတော့မှာပဲ။နေခဏရှောင်ပေး။ငါတို့အေးစေးစကားပြောကြတယ်။မရဘူး။ဒေါ်လေးကသူ့ချီတူလွှဲထားတာ။ဟုတ်ပါလေ။ညီမလေးတော့သူထိုင်နေထိုင်ပါစေ။ကိုကပြောစရာရှိပြော။ရေးကြည့်တဲ့ကိစ္စဆွေးနွေးကြည့်လို့။ဘာလဲ။နောက်တစ်ခါခိုးပြေးအောင်လို့တော့။ဩော်။ဟိုနေဖို့ပြိုက်ပြောနေတယ်မင်း။ကိုတော့ခိုးပြေးစရာမလိုတော့ဘူး။မိဘချင်းသဘောတူပြီးသွားပြီ။သိမကြခင်မှာကိုရိုးနှစ်ယောက်လက်တွဲပြီးတော့ဘဝတစ်ခုထူထောင်မှုပဲရှိတော့တယ်အဲ့ကိစ္စပြောဖို့လာရလားမဟုတ်ဘူးဖြူဖြူရဲ့အဖေလူယုံကိုခေါကြီးကိစ္စဘာဖြစ်လို့လဲဖြူတို့ကြားပြီးမလားဟိုတည်းကကိုခေါကြီးရဲ့အိမ်သားမှာမတ်တင်ဆန်းဆိုတဲ့ကောင်မလေးပို့ထီပြီးဆုံးသွားတာလေဟုတ်ပါလေไอ้มัดติซ้ําสัวมีมาตะเย6นี่หลุดอ่ะโอ้ไม่6หรอกดังนั้นกูรู้ว่าเรากูกอกจี้โห6ท่าเลยบลูบลูกูกอกจี้บลู6ท่าอ่ะแหละอ๋อบลู6ออกมาแหละอสิ้นดีสรเอามัดติซ้ํา6ดิบ่โหจิ่นจั่นผ่านๆบ่ให้ชุบเปียวเนี่ยแหละอ๋อชุบเปียวเราหมอกูกูกอกจี้โห2กุ่ยอกเตชาซินซาอยู่มาสนิทจะซีซั่นท่าล่ะบ่ได้เหมียซีซั่นท่าแหละอุตาเยดีโลကိုရကိုကောက်ကြီးကိုပြောတာ။ဟိုညဘက်ဆိုရင်တည်သွားတဲ့မတ်တင်ဆန်းလမ်းထထလျှောက်တယ်လို့။အော်တကယ်လဲမဟုတ်ပါတော့သူများကိုလျှောက်ပြီးတော့ခြောက်နေကြည်စမ်း။ဟောကိုကောက်ကြီးတကယ်ထင်သွားအောင်လှုပ်လို့ရတယ်။ဘယ်လိုလုပ်မှလဲ။ဟိုအဲ့ဒါကချီချူကူညီမရမှာ။ဘယ်လို?ဟုတ်တယ်။ဟိုကိုကောက်ကြီးညဘက်အိမ်ပြန်တဲ့လမ်းမှာလေဖြူဖြူကကြော်ပေးပြီးရန်နေရုံနဲ့အဲ့ဟာဘာတက်လို့မှာလဲ။ဩစချင်းနောက်ချင်းရောတတ်တတ်ပါ။ဟိုခေါကြီးကကိုတို့နှစ်ကွထားရတယ်ရှိရလေ။အခုအခွင့်ရေးရတော့ခေါကြီးကိုပြန်ပြီးနှစ်ကွချင်တော့အဲ့လိုမလုပ်ပါနဲ့ဥတာရဲ့ဖြူဖြူတောင်းမှမှာလေနော်။ဖြူဖြူကလေကွာ။ဟိုအချင်းကအကြိုင်မှမဟုတ်တာခဏလေးပဲလေ။ပြီးဖြူဖြူလုံးအောင်မှာလေခဲခဲဘာမှမရှိဘူး။ကြောပေးပြီးတော့ရက်နေုံပဲ။အဲ့ကိုခေါကြီးကဖြူဖြူကိုမြင်ပြီးတော့လန့်អော်ပြီးပြေးသွားရင်ရပြီ။ကိုတို့အစီအစဉ်ပြီးပြီ။မဖြစ်ဘူးနဲ့တူတယ်။ဖြူချောက်တယ်ဖေဖေတက်သွားလို့ရှင်ဖြူဖြူဆူမှာပေါ့ပြီးတော့အုတ်တာမျက်နှာပြောင်းလာအောင်ဖေဖေကသဘောကျတာမဟုတ်ဘူးအုတ်တာဟုတ်လေဖေဖေသဘောကျအောင်စစစရင်လေးနေပါနော်အုတ်တာနော်ကောင်းပြီဟိုဖြူဖြူကိုဂတိပေးမယ်အခုအခုကိုပြောတဲ့အစီအစဉ်ကြီးပြီးသွားတာ ਨੇ ဒီလိုမျက်နှာပြောင်းတာတို့ပောက်ကေရလှုပ်တာတို့လုံးဝမလှုပ်တော့ဘူးကိုတသက်လုံးစွန့်လွတ်လိုက်ပြီဒါနောက်ဆုံးပဲကိုဂတိပေးတော့ဒါနောက်ဆုံးမယ်ဟမ်တကယ်ပြောတာနော်ဟုတ်ပြီလေအဲ့ဒါဆိုလဲဟိုလေဥတာရှိရာအဲ့ဂတိကိုလိုချင်လို့ဖြူဖြူတကားမှမလုပ်ဘူးရဲ့လို့ကိုလောက်ရမှာနော်ဥတာဘက်ကဂတိတရားမယ်နော်စိတ်ချဂတိတည်မယ်အားကြောင့်လို့ဖြူဖြူအချစ်ဒီရည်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 ရုံမြရေရုံမြဖြစ်လာတော့ကိုကြီးလာနေပြီအဲ့ဒါသူကြောက်ပြီးတော့ပေါ်ဆုံးနေတာသိလားဟုတ်တယ်အဲ့တော့ဒီရွာလေးဘယ်နေထွက်သွားပြီးတော့ကိုလမ်းဝင်လေးမှာဒီဘက်ကိုကျော်ပေးပြီးရတယ်ဟိုတော်တို့ဒီနားနေပင်မမသွားကြရအောင်လေဆီချောက်ပါဖြူရဲ့နော်ဆီချောက်ပါမကြောက်ဘူးမနတတိထားပြီးတော့နော်တကူကူဆိုလို့ရှိရင်နင်တို့ဟာရှူပြေးလာကြမယ်ဆီချောက်ပါမရှူတကယ်ကြီးရဲ့ရဲ့ကြောက်တဲ့
那个，我唱的，这个没脚步，没有大背，没有大背。好，这个，大爷妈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 。 我路还路偏大嘞，哥，我路还路偏大嘞，妹妹，别要，你们别要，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 别
你又得病了，你还管呀？俺们去把那瓜，俺们去把那瓜，别把那瓜，我老大妈，妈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 
ဒါဆိုရင်တော့ကုသရာလက်ကူမှာပါလောလောဆယ်ရောမောင်းတောင်စေုံတရားလေးရှင်